রাইম করাবো, রাইম করাবো এরা গায়ে, কে নট ওয়ান নট খুঁজছে না। ও তেমা পবংফিয়া খানা সিজিং কোয়া ডে 11 ওজিএম বিএবি 2এম লাইভ টেমা লেকচার অন উপানিসিয়া প্র্যাকটিও অটোয়ে ডায়ালগ প্রেজেন্টেশন সুই নুইজিন ভিও ভিও শুন শুন জং টেমা দবেন গো মি দাজু উনে তারা ফিন ভিও শুন জি নু সোয়া সা টিন জা জিন ফিট পারে ফিয়া তেমা মু সোয়া আমে ইন নে মে ইন নে আমে সান নু গা আপাই তং গো পুজো বা মে ফিয়া ဆိုင်စင်တဲ့ဖြစ်ပါပြီလားဆိုင်ရေဟုတ်ကဲ့ပါမမစင်တဲ့မမမရေရောက်ကြမယ်နော်မင်္ဂလဟုာတ်ပကါဲ့ပဖုါဖုမင်္ဂလာပါဘုံဖျာဖုံစီအရောဖျားနေ OGM ဓမ္မမိသားစုအားလုံးကိုကောင်းမြတ်သောမင်္ဂလာပေါင်းဆောင်ဆုရပါစေတလို့ပါနှုတ်ခွန်းဆက်တာကာရောဖြစ်ပါလေဖြစ်မဖြစ်ပါဘူးဗျာဖုံဖျား Day 11 OGM Live Dhamma Lecture on Upanishad Pikyo May 1, 2024 မှာအပိုင်း3 17 minute မှာ16 minute တက်သမ8 minute အထိကိုတပြီးတော့ဒေါ်ရင်နွဲ့နဲ့ဒေါက်ကင်ဆန်တို့မှာ Dialogue Presentation နဲ့ဆွေးနွေးတင်ပြပါမယ်ဖျာ။စမ်းရေဒီနေ့မမတို့နေရာ Day 11မှာတင်ကြားထားတဲ့ Upanishad Pikyo အပိုင်းကို Dialogue Presentation လုပ်ဖို့ Assignment လေးကြာလာလို့မမတို့အပိုင်းသုံးကိုဆွေးနွေးတင်ပြရအောင်နော်ဟုတ်ကဲ့ပါမမကြီးအပိုင်းသုံးမှာမြတ်ဗုဒ္ဓကပြိဋိနိဗ္ဗာန်ဆန္ဒကနေနောက်ဆုံးအချိန်အထိအပ္ပမဒေနသမ္မတိဋ္ဌမိမိမလျော့မပေါ်ဆသောတတိတရားဖြင့်ပြည့်စုံကြပါစေလို့ခဏခဏမှာခဲ့တယ်နော်မမအဲ့ဒီမိမိမလျော့မပေါ်ဆသောတတိတရားဖြင့်ဆိုတာခန္ဓာရဲ့ဉာဏ်ရဲ့တတိပဋ္ဌာန်ရဲ့ကိုထိစပ်နေကြဖို့မှာခဲ့တာပါဆရာတော်ရှင်းပြလို့သိရပါတယ်เนาะဟုတ်ပါတယ်ညီမလေးဆရာတော်ပြောတယ်လေအဲ့ဒီခန္ဓာရဲ့ဉာဏ်ရဲ့တတိပဒံချိတ်ဖို့ဆိုတာအချိန်တိုင်းသတိကပ်ထားမယ်တရားအထုတ်ကြမယ်ဆိုတာမမေ့နဲ့လို့ပြောတာပါတယ်ဆရာတော်ကဒါလေးကိုအထူးသတိထားစေချင်ပါတယ်လို့ပြောပါတယ်ဘာဖြစ်လို့လဲဆိုတော့ညီမလေးတို့မြန်မာနိုင်ငံမှာကဗုဒ္ဓဘာသာမျိုးဖလားအစဉ်လာတိုင်းပဲပူဇော်လာခဲ့ကြတာလေဘုရားဓမ္မကိုစစ်တလက်လို့မြင်သူရှားပါတယ်။ကိုယ်ခန္ဓာနဲ့ကိုညာနဲ့တတိပဋ္ဌာန်နဲ့ဆက်ရမယ်ဆိုတာသိသူရှားပါတယ်။လူနည်းစုသာသိပါတယ်မမကြီး။ဟုတ်ပါညီမလေး။မမတို့တောင်ဆရာတော်နဲ့တွေ့ပြီးသင်ယူခဲ့ကြလို့ဒါကပြောတဲ့ဖြစ်ခိုက်ခန္ဓာနဲ့ညာနဲ့တတိပဋ္ဌာန်နဲ့ချိန်ရမယ်ဆိုရက်အတိညာကောင်းကြီးသိခွင့်ရလာတာပါ။ခန္ဓာနဲ့ညာနဲ့တတိပဋ္ဌာန်နဲ့မစိတ်ဆက်နိုင်လို့တန်တရားကြီးအထွတ်လမ်းရှိအောင်ညီမကြီး။ကြောက်စရာကြီးနော်။ဟုတ်ကဲ့အဲ့လိုအစဉ်လာအတိုင်းလိုက်ပြီးမလုံမိဖို့အစဉ်လာတွေကထွက်နိုင်ဖို့ self confidence ရှိဖို့လိုတယ်နော်မမမိဘလုပ်တဲ့လူက self confidence ကိုနားလည်ပြီးတော့ကိုယ်မှာယုံကြည်မှုအဖြစ်ရှိမှ self determination လို့ခေါ်တဲ့ကိုယ့်ကျမကိုယ်ကံကြမှာကိုယ်စုပ်ပြနိုင်တဲ့အစွမ်းသက်တည်ရှိမှသာကိုယ်မွေးလာတဲ့သားသမီးလေးတွေကိုလမ်းမှန်ကိုပို့ပေးနိုင်မှာဖြစ်ပါတယ် right understanding ဖြစ်စေမှာပေါ့နော်ဟုတ်ပါတယ်ဒီဘက်နိုင်ငံတွေမှာတော့လေစမ်းလက်သိပါတယ်ပညာရေးစနစ်ကတိတ်ကောင်းတာဆိုတော့သူတို့မှာရွေးချယ်ပိုင်ခွင့်ရှိကြတယ်လေဒါပေမဲ့လူငယ်တွေဖြစ်ကြတော့လောကီသဘောမှာမှန်ကန်နိုင်မင်းနဲ့လောကုတ္တရာသဘောကြတော့ပြဿနာဖြစ်လာတတ်တာဒါကြောင့်မို့လေပညာတကယ်တက်မြောက်ကျွမ်းကျင်နေကြတဲ့အနောက်နိုင်ငံသားအချို့ကသူတို့ဘာသာသူတို့လေ့လာသင်ယူကြပြီးတော့သူတို့ကိုယ်ငယ်တဲ့ဘာသာတစ်ခုထဲမှာပဲရှင်းမြောင်းတဲ့အသိနဲ့အိတ်မနေဘဲနဲ့မျက်စိဖွင့်နှာစွင့်ပြီးလေ့လာကြတော့နောက်ဆုံးမှာမြတ်ဗုဒ္ဓရဲ့ဓမ္မအစစ်တွေနဲ့တွေ့သွားကြတာပေါ့မမကြီးတကယ်တမ်းတော့သူတို့ဟာဗုဒ္ဓဘာသာကိုယ်ွယ်တဲ့သူဖြစ်ချင်းလည်းဖြစ်မယ်မဖြစ်ချင်းလည်းမဖြစ်ဘူးပေါ့နော်ဒါပေမဲ့နောက်ဆုံးတော့မြတ်ဗုဒ္ဓဓမ္မအစစ်တွေနဲ့ပြန်တွေ့လာကြတာပဲလေနော်ဟုတ်တယ်လေဆရာတော်ပြောတယ်လေဆရာတော်နဲ့ယဉ်နေတဲ့ဆရာတော်ခဏခဏပြောပြောနေလို့မွားတော်သူ့နာမည်ကိုသိနေတယ်သိပ္ပံပညာရှင်ရစ်ချတ်ဒေးဗစ်ဆန်နဲ့အဲ့Richard Davis နဲ့အမြဲတွဲတဲ့တိုင်ပင်မော်တိုင်ပင်ပဲ PhD ဒေါက်တာဘွဲ့ရထားတဲ့ Professor Daniel Goleman ဆိုတာလေသူကစိတ်ပညာကျွမ်းကျင်တဲ့ psychologist တဲ့သူကလိုင်းပေါ်မှာမပြောတာကြားပြီတဲ့မနေ့ကတော့လိုင်းပေါ်မှာတက်လာပြီးတော့သူပြောတော့တာ If you do 10 minutes practice in mindfulness meditation that can change your brain function သတိပဋ္ဌာန်တရားကိုမိမိကိုယ်မှာသတိကပ်ပြီးနေ့စဉ်ပုံမှန်7 minutes ရှုမှတ်တဲ့အလေ့အကျင့်တွေလုပ်ထားရင်အုံနောက်မှာအပြောင်းလဲတွေဖြစ်လာမယ်တဲ့
အဲ့လိုပြောသွားတယ်ဆိုတာသိအောင်ဆရာတော်ကလည်းနားထောင်ကြည့်ကြပါလို့ဆရာတော်ပြောလို့ဘုရားလည်းစူးစမ်းပြီးတော့နားထောင်ကြည့်လိုက်တာပေါ့နော်နေ့စဉ်ပုံမှန်ကိုတနေ့ကို3ချိန်မနေ့စောစော7မိနစ် lunch နေ့လည်းစားစားပြီး7မိနစ်ည7မိနစ်အားထုတ်ရင်အုံနောက်မှာကောင်းတဲ့အပြောင်းလဲတွေဖြစ်တယ်တဲ့မလေးတို့ဆရာတော်လည်းခဏခဏပြောနေတာပါပဲနော်ဒါကိုပဲသိပ္ပံပညာရှင်တွေက focus လုပ်ပြီးပြောနေတာပါဒီခန္ဓာရဲ့ဉာဏ်ရဲ့တတိပဋ္ဌာန်ချိန်နေကြလို့သူတို့ကတော့ဗုဒ္ဓဟောတဲ့ကျမ်းနဲ့ root ကိုရောက်အောင်ဗုဒ္ဓရဲ့တတိပဋ္ဌာန်အစစ်ကိုရောက်အောင်သွားကြတာနော်မမတို့ဆရာတို့လည်းအဲ့လိုပဲသွားခဲ့တာလीအဲ့လိုသွားလို့လေကိုရတွင်တွေ့နေတပည့်တကပရိသတ်တွေလည်းအဲ့ဒီလိုပဲချပြပြီးသင်ပေးနေတာညီမလေးရဲ့ခုနသိပ္ပံပညာရှင်တွေကဗုဒ္ဓဘာသာအဖြစ်နဲ့မွေးဖွားလာကြတာမဟုတ်ပဲဗုဒ္ဓဘာသာမဟုတ်တဲ့အတိုင်းအမှန်မွေးဖွားလာခဲ့ကြပြီးမြဲဓမ္မကိုတကယ်ထိတွေ့ခံစားလို့ရတယ်ပညာပါပါလာပါတယ်ဒါကိုတိဟိတ်လို့ခေါ်တာနော်ဆရာတော်ခဏနာပြောတယ်လीမဟာဝိပ္ပစိတ်၈ပါးတဲ့အထင်ကာရိကညာနာတံပိယုံနဲ့မွေးလာလို့တိဟိတ်စိတ်ဖြစ်တာအဲ့တိဟိတ်စိတ်နဲ့မွေးလာတယ်ပင်နဲ့ဖြစ်တည်သူတို့ကလေဖြစ်တည်လာခဲ့နေရကတော့မြတ်ဗုဒ္ဓရဲ့ဓမ္မတွေထုံးကားတဲ့နေရာတော့မဟုတ်ဘူးနော်ဒါပေမဲ့လေမမကြီးအောင်းဆရာကြီးနော်ဘုရားရဲ့ဓမ္မတွေကသူတို့ရင်နဲ့နှလုံးသားထဲမှာပကတုပနိတိယဖြစ်နေပါလာတဲ့အခါကျတော့အာရမနုပနိတိယနဲ့ကျေးဇူးပြုစရာနဲ့တွေ့ဖို့တွေ့ရမှာဖြစ်လို့တကယ်ပဲလာတွေ့ကြတာနော်အဲ့လိုတွေ့တဲ့အခါကျသူတို့ကလိုက်စားတယ်လိလာတယ်ဒါကသူတို့ရဲ့ထုံးစံပဲလေဒါကြောင့်သူတို့ရင်ထဲကပါလာတဲ့ပကတုပနိတိယရဲ့တစ်ဖက်ကအာရမနုပနိတိယသွားပြီးချိန်မိတဲ့အခါမှာခန္ဓာရဲ့ဉာဏ်ရဲ့တတိပဋ္ဌာန်ချိန်မိပြီးဒီတရားတွေသိပ္ပံနိတိယစနစ်တကျနဲ့သူတို့ကိုယ်တိုင်လိလာသင်ယူလို့တတ်သိယုံများမကတခြားသူတွေကဘာသူဘာသာအားလုံးမှသိအောင်လို့သိပ္ပံနည်းနဲ့ချပြနေကြတာအဲ့ဒါကြောင့်ဆရာတော်ကပြောတာပေါ့ဓမ္မနဲ့ပတ်သက်လာရင်ခန္ဓာရဲ့ဉာဏ်ရဲ့တတိပဋ္ဌာန်ရဲ့ချိတ်ထားဟောအရေးကြီးတယ်နည်းနည်းလေးမှလွတ်လို့မဖြစ်ဘူးလို့ပြောတာနော်ဟုတ်ကဲ့ဒီလိုချိတ်ဖြစ်အောင်လဲညီမလေးတွေကိုဆရာတော်သတိကရှုမှတ်ပုံကအစအသေးစိတ်ပြည့်ချာချာတင်ပြလာတာအခုလာမယ့် August 3ရက်နေ့ဆိုရင်ဒီနှစ်တောင်ချိန်သွားပါပြီမမကြီးဟုတ်ပါအချိန်နေကုန်သွားသလောက်လဲတန်ဖို့မဖြတ်နိုင်ပါဘူးညီမလေးရေတချို့ကြတော့လေနာမည်ကြီးတဲ့ပြိတ္တများတဲ့နောက်ကိုလိုက်သွားတဲ့သူတွေရှိတတ်လို့ဆရာတော်က there is a choice there we it's not my problem လို့ပြောပါတယ်ဒါကိုယ့်ပြဿနာမဟုတ်ပါဘူးသူတို့ဘာသာရွေးချယ်ထားတဲ့လမ်းကြောင်းပါတဲ့ကိုယ်လဲရွေးချယ်ထားပြီးဖြစ်တဲ့မှန်ကန်တဲ့လမ်းကြောင်းကိုဆက်လျှောက်ရမှာဟုတ်ကဲ့အခုလဲဆရာတော်ကညီမလေးတို့ OGM ဒါစုတပိတ္တကများကိုတေချာရှင်းပြပါရယ်ခန္ဓာဆိုတာအခုပေါ်ကိုက်ခန္ဓာပြောတာပါဉာဏ်ဆိုတာဟိုဘက်ကနေမဟာဝိပ္ပစိတ်နဲ့ပဋိသင်္ဍေနေလာခဲ့တဲ့အသင်္ခါရိကစိတ်ဖြစ်တဲ့ဝေဒရပါလာတဲ့တိဟိဉဏ်ကိုပြောတာလို့ရှင်းသက်တဲ့ရှင်းအောင်ပြောပြပါရယ်အဲ့ဒီခန္ဓာနဲ့ဉာဏ်သတိနဲ့ချိတ်ပေးရအောင်တရားထိုင်တာတရားနာတာတရားအထုတ်တာလို့ပြောထားပါရယ်ထိုင်အနှစ်ကတော့မြတ်ဗုဒ္ဓမိမှန်ခဲ့တဲ့အပ္ပမဒိနာတမဒိဋ္ဌပဲပေါ့ညီမကြီးအဲ့လိုချိန်မိတဲ့အခါမှာ self confidence ဖြစ်ပြီးတော့ self determination ရလာတယ်ကိုယ့်ဘာသာကိုယ်မှန်ကန်စွာဆုံးဖြတ်နိုင်စွာရှိပြီးဘယ်သူ့ကိုမှအထင်ကြီးခြင်းအထင်သေးခြင်းနဲ့မရှိပဲနဲ့ကိုယ်လမ်းကြောင်းတူတဲ့သူရဲ့ respect ထားလာတတ်တယ်ဓမ္မလည်းမိမိခန္ဓာကိုယ်ဘဟုပြုရှုမှတ်ပွားများအားထုတ်ရင်မှန်ကန်သောအမြင်တမဒိဋ္ဌိ right understanding နဲ့လူရင်းပန်းနိုင်ကိုစနစ်တကျပညာတက်ဆန္ဒသွားနိုင်မှာပါနော်ဒါကြောင့်ကိုယ်ခန္ဓာရဲ့ဉာဏ်ရဲ့တတိပဋ္ဌာန်ရဲ့ချိတ်ပြီးတော့ပကတုပ္ပနိတ္တအာကောင်နေဖို့ကတတိလွတ်လို့မရပါဘူးပကတုပ္ပနိတ္တနိတ္တအာကောင်နေမှကြင့်ကြံအားထုတ်ရင်းနဲ့အနေအဆုံးသုလသောတပ္ပအစဉ်ကိုတော့ရောက်မယ်ပို့ပြီးအားဆိုင်မဟာသောတပ္ပမှာဒီဒုက္ခတိပုံ80လမ်းကြောင်းအတိုင်းနိဗ္ဗာန်သို့မမဟုတ်ဘူးရောက်မှာပါသိကြပါတယ်ညီမလေးရေဟုတ်ကဲ့ပါမမအဲကြောင့်ညီမလေးတို့လည်းနောက်ဘဝဘဝတွေမှာသုခတိပုံမှာနိဗ္ဗာန်ဝင်နိုင်ဖို့သောတာပန်ဖြစ်ဖြစ်အောင်လက်ရှိဘဝမှာအချိန်တိုင်းတတိကတ်ထားကြပါမယ်မမကြီးညီမလေးတို့နှစ်ယောက်ရဲ့ dialect presentation လေးနဲ့ဆွေးနွေးတင်ပြမှုလေးလည်းတော်တော်ပဲပြည့်စုံသွားပြီဖြစ်လို့ဒီနေရာမှာပဲရန်နာကြမယ်နော်မမဟုတ်ပါပြီဘုံဘုံဆရာတော်ဖျားတပည့်တော်နဲ့ဒုက္ခစားတို့နှစ်ယောက်မှာခန္ဓာနဲ့ညာတတိပဒံမှန်ကန်စွာချိတ်ဆက်သောတာပန်လမ်းကြောင်းမှာဒီနိဗ္ဗာန်မဟုတ်ဘူးသို့ထွဲဆိုရဲခေါင်းစဉ်လေးနဲ့ dialogue presentation လေးဆွေးနွေးတင်ပြပြီးသွားပါပြီဖျား
ဘုံဆရာတော်ဗျာကိုကျမ်းမှာစိတ်ချမ်းသာစွာစိတ်ချမ်းသာစွာဗျာနာသာသနာဖြန့်တယ်ဖြန့်နေပါစေလို့ဆုတောင်းလို့ပါဗျာသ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 ာ
မိသားစုများကိုနှုတ်ခွန်းဆက်တာပါတယ်ဗျာ။ယေရှုရှင်ဆရာတော်ဗျာအားဒုသင်္ဃာရှင်ကိုကာရဝပြုပါတယ်ဗျာ။ပြီးတော့ဒေါက်ခင်မမနဲ့ဒေါက်ခင်ခင်များတို့မှာ D11 OGM BAP2 နဲ့ဥပနိစ္စပတ်တော်ကို First May 2024 Live ဓမ္မလေကြာမှာ54 minute 10 second မှာ60 minute 10 minute 10 second အထိအပိုင်းစနစ်ကို dialogue presentation ဆွေးနွေးတင်ပြပါမယ်ခင်ဗျာ။မမမြရေခုမာလို့ဆရာတော်ကပုရိမာပုရိမာကုသလဓမ္မပစ္စည်းမာနာပစ္စည်းမာနာကုသလနာဓမ္မနာဥပါမေတ္တာပစ္စည်းနာပစ္စည်းရောကိုပို့ချတဲ့အပိုင်းမှာနော်ဆွေးနွေးရတဲ့ day 11အပိုင်းစနစ်ကလည်းဝိပဿနာညာဆယ်ဆယ်ပါးတဲ့ကမှအစအဦးဆုံးညာဆယ်၃ပန်းကိုတင်ပြပေးထားတာပါဟုတ်တယ်မာကြီးအဘိဓမ္မာလာညာညာစဉ်7ပါးကတော့နံပါတ်1သမာသနာညာနံပါတ်2ဥရိယံဘေယညာနံပါတ်3ဘင်္ဂညာနံပါတ်4ဘေယညာ5နံပါတ်5အာဒီနဝညာနံပါတ်6ဝိဘာရညာနံပါတ်9ဝုစိတုအမြတာညာနံပါတ်10ပရိသင်္ခာညာနံပါတ်9သင်္ခါရုပ္ပခာညာနံပါတ်10အနုနောမညာလို့ဖြစ်တယ်အဲ့ဒီထဲမှာဘုံဘုံကဒီနေ့လေချာမှာညာစဉ်7ပါးနဲ့အစာဦးညာစဉ်3ပါးကိုသင်ပေးဥမာတဲ့မာကြီးဟုတ်ကဲ့မမများညာစဉ်7ပါးရဲ့အစာဦးဆုံးညာစဉ်တွေကတမတဏညာအနိစ္စစသည်မြင်သောညာဥတ္တယဘေယညာအဖြစ်ပြည့်အလုံးလင်းများသည်ကိုမြင်သောညာဘင်္ဂညာဖြစ်ချင်းပြချင်းများဆန်လွင့်၍အဖြစ်ကိုမမြင်တော့ပဲအပြက်ကိုကြည့်မြင်သောညာဖြစ်တယ်။ဒီလိုဝိပဿနာဉာဏ်စဉ်တွေကိုရဖို့အခြေခံဖောင်ဒေးရှင်းတွေကိုသိဖို့လိုတယ်လေ။အဲ့ဒါကနာမရူပပြစိတဉာဏ်ဖြစ်တဲ့နာနဲ့ရုပ်ကိုပိုင်းခြားသိမြင်တဲ့ဉာဏ်ရှိရမယ်။နောက်ပြီးပြစိယပရိဂဟဉာဏ်ဖြစ်တဲ့အကျိုးအကြောင်းကိုသိတဲ့ဉာဏ်ရှိရမယ်။ဒါရီဟာဝိပဿနာဉာဏ်အစ်မဟုတ်သေးပါဘူး။ဝိပဿနာကိုတက်ဖို့ဖောင်ဒေးရှင်းပဲရှိပါသေးတယ်မမကြီးအဲ့တော့ဝိပဿနာညာဘယ်ကစပြန်လဲဆိုတာကိုပြောပြပါအောင်ဝိပဿနာညာကသမာဓိညာကစတာလေသမာဓိညာကိုဆိုတာအနိစ္စကိုစမြင်တဲ့ညာဖြစ်တယ်ကိုယ်ခန္ဓာနဲ့လက်တွေ့တွဲပြီးကြည့်တဲ့အခါဥပမာအားဖြင့်အတန်လေးကြာရင်သောတာဝိညာဉ်ဖြစ်မယ်အဲ့ဒီဝိညာဉ်လေးကိုခန္ဓာဖွဲ့ရင်ဝိညာဉ်နဲ့ခန္ဓာဖြစ်တယ်သစ္စာနဲ့ပြောရရင်ဒုက္ခသစ္စာဖြစ်တယ်ဝိညာဉ်ခန္ဓာဖြစ်လို့စိတ်တ ानु ပါဒနာအခြေခံတဲ့ဝိပဒနာမေကသစ္စာနဲ့ရှုရမယ်လေဒုက္ခသစ္စာကိုမေကသစ္စာနဲ့ရှုတာပါပဲအဲ့ဒီဒုက္ခသစ္စာကိုမေကသစ္စာနဲ့ရှုတဲ့အခါဝိညာဉ်ကလေးကဖြတ်ဆူချုပ်သွားတယ်မရှိတော့ဘူးအနိစ္စဖြစ်သွားတော့ပေါ့နော်အဲ့လိုဖြစ်သွားတာကိုတမာတနာညာလို့ခေါ်တဲ့မှာကြီးဟုတ်ကဲ့မမများဝိညာဉ်ဖြစ်တဲ့ဝိညာဉ်ဖြစ်တဲ့မဟာကုသိုလ်စဉ်ဖြစ်တယ်လေဝိညာဉ်ဖြစ်တဲ့ဝိညာဉ်ဖြစ်တဲ့ရှုရရှုရနေခြင်းဟာလည်းအနိစ္စဖြစ်ဖြစ်နေတာဒါဟာခန္ဓာဉာဏ်နဲ့တတိပဒါချိတ်ဆက်နေတာပဲဖြစ်တယ်။အဲ့လိုချိတ်ဆက်ခြင်းဟာလောကုတ္တမဟုတ်ဘူးစီကိုသွားတဲ့ကုသိုလ်ကြီးဖြစ်ပါလေ။မမများရေအဲ့ဒါကိုဝိဝိတကုသိုလ်လို့ခေါ်တယ်။တန်တရားထွက်ကုသိုလ်လို့လည်းခေါ်တယ်။ဟုတ်ပါတယ်မာကြီးခန္ဓာလည်းမသိဉာဏ်လည်းမသိတတိပဒါလည်းမသိပဲနဲ့ရှုဆိုလို့သာရှုနေရတာဘာမှမသိနိုင်ဘူးအဲ့တော့ပန်းသီးစားပြီးကောင်းတာတော့သိတယ်ဘာအသီးမှမသိသလိုဖြစ်နေတယ်လို့ပမုံးကဥပမာပြီးပြောတာပေါ့ပန်းသီးကိုပန်းသီးလို့သိပြီးစားတာကပြည့်စုံပြီးတော့ပန်းသီးမှမသိဘဲနဲ့အရသာရှိပြီးကောင်းနေတဲ့သူကတော့မပြည့်စုံတဲ့သဘောပေါ့နော်ဒါကြောင့်ခန္ဓာရဲ့ညာရဲ့သတိပဋ္ဌာန်ရဲ့ချိတ်ဆက်ဒါကိုသိတဲ့သူကတော့ပုရိမာပုရိမာကုသလဓမ္မပစ္စည်းမာနပစ္စည်းမာနကုသလနာဓမ္မနာယညာနာတမယုတ်မဟာကုသိုလ်စိတ်နဲ့
ကုသိုလ်ပဋ္ဌာန်းဖြစ်ကလောကုတ္တရာမဟုတ်ဘူးစီတို့သွားနိုင်နေတယ်အတိကောင်းစွာနဲ့သွားရမှုဇောကြတဲ့အခါမှာလေကြည်လင်ပြတာတဲ့ဇောတွေပဲကြတယ်တဲ့မာကြီးဟုတ်တယ်မမများလောကုတ္တရာမဟုတ်ဘူးစီကိုသွားတဲ့ကြည်လင်ပြတာတဲ့ဇောတွေပေါ့အဲ့လိုမှမဟုတ်ရင်ပဋ္ဌာကံဖြစ်သွားမှာကတ္တကံဆိုတာဘာလဲသိလားမွားများသူများလှုပ်လှထလှုပ်တာလှုပ်ချိန်တန်လို့လှုပ်တာလှုပ်ရမှာမို့လို့လှုပ်တာတွေပေါ့အဲ့ဒီအကျိုးအဲ့ဒီအကျိုးတွေပါတို့ပေးလေဝေးလေဝေးလေနဲ့ပဲလှုပ်တော့ကလည်းဝေးလေဝေးလေဆိုတော့အဲ့ဒီလိုပဲဖြစ်မှာပေါ့နော်ဒါကြောင့်တကရတတံကံဖြစ်သွားရင်အကျိုးပြီးတဲ့အခါမှာလည်းထိုက်တိုက်တတ်တာအကျိုးမပေးဘူးလဲတယ်လဲတယ်မကြည်မလင်နဲ့ပဲပေးမှာဒါတွေကိုနားမလည်သူတွေများပါလေမရတော့မှဒါတွေကိုနားမလည်ခဲ့တာဖြစ်ခဲ့ဘူးပါလေ။ဒါကြောင့်အနှိမ့်ဆောက်ကိုနှမ်းရှုတဲ့အခါသမာတန်ပညာနဲ့ဖြစ်ပြီးရှုပံကြင်ကြင်များလာတဲ့အခါအနှိမ့်ဆောက်ကိုမြန်မြန်မြင်လာတယ်။အဲ့လိုအနှိမ့်ဆောက်ကိုမြန်မြန်မြင်လာတဲ့ညာကဥဒိယဗျာညာဖြစ်တယ်။ဥဒိယဗျာညာမှာအနှိမ့်ဆောက်တွေကတွက်လာပြီးဖြတ်ခတ်နေဆိုမြင်လိုက်ဖြတ်ခတ်နေဆိုမြင်လိုက်နဲ့အနှိမ့်ဆောက်ကတော်တော်တွက်တယ်။ဒါကြောင့်ဥဒိယဗျာညာကဖြစ်တာပြတ်တာညနေညံပေါ်ဆိုင်မမမြဆက်ရှင်ပြပါဘူးအဲ့ဒီလိုရောကြီးကဆက်ရှုနေတာကလေအဖြစ်ကိုမမြင်တော့ပဲအပြက်ကိုပဲမြင်လာတယ်ညံလို့ညံလို့လို့အဖြစ်ကိုစဖတ်ကြည့်နိုင်တော့ပဲပြဋ္ဌာန်းလေးတွေကိုပဲဖန်ဖာကြည့်နိုင်တော့လေအဲ့ဒီအခါမှာယောဂီကဘင်္ဂညံကိုရောက်ပြီးတော့ဝိပဿနာညံတတ္တယအဆင့်ကိုရောက်သွားတဲ့ဒါကြောင့်မမမြတို့ကလောကုတ္တရာမဟုတ်ဘူးကုသိုလ်တွေနဲ့သွားဖို့ဆိုရင်ခန္ဓာရဲ့ညာရဲ့တတိပဋ္ဌာန်ရဲ့ချိန်ရမယ်နော်အဲ့လိုချိန်ရင်ပုရိမာပုရိမာကုသလာဓမ္မယကုသိုလ်ကိုဖြစ်ခြင်းတလို့ဖြစ်ခွင့်မပေးပဲညာနာတံပြုတ်ကုသိုလ်ဖြစ်သွားတာပေါ့မာကြီးဟုတ်ပါရဲ့ဒါကြောင့်နောက်ကပစ္စည်းမန္တပစ္စည်းမန္တကုသလန္တဓမ္မနာကိုနှမ်းချိတ်တော့တဲ့ညာပြီးချိတ်တာမဟုတ်ပဲညာနဲ့တံပြုတ်ကုသိုလ်နဲ့ပဲချိတ်တယ်အဲ့ဒါကခန္ဓာရဲ့ညာရဲ့တတိပဋ္ဌာန်ရဲ့ချိတ်ခဲ့တဲ့ကုသိုလ်ဖြစ်ပြီးလောကုတ္တရာမဟုတ်ဘူးစီကိုသွားတဲ့ကုသိုလ်များပဲလေဝိဝိတကုသိုလ်လို့ခေါ်တယ်မမများရေ။ကဲမတို့ဆွေးနွေးရတဲ့အပိုင်းတွေကအချိန်ရှိပါပြီ။ခေါင်းစဉ်ကတော့ခန္ဓာညာတတိပဋ္ဌာန်မှန်ကန်စွာချိတ်ဆက်ရာမှလောကုတ္တရာမဟုတ်ဘူးစီတို့သွားတဲ့ဝိဝိတကုသိုလ်များပြုလုပ်ကြစို့လို့ပြရအောင်နော်။ကောင်းပါတယ်မာကြီး။ဆရာတော်ကိုဆရာတော်ပြောကြရအောင်။ကျေးဇူးရှင်ဆရာတော်ဆရာ။ဆရာကျေးဇူးရှင်ပို့ပါတယ်ပြပါတယ်ဖေ။ဆရာတော်တက်ရှင်ကျမ်းမှာစိတ်ချတာဆိုတာကဤရင်းဒီပါစိတ်တိုင်းချသာသနာပြုလည်မှာစိတ်ဖြာပြုနိုင်ပါစေဗျာအာဒုက္ခပါဒုက္ခပါဒုက္ခပါသာဓုပါ Very good and not the way ဘိမဘုံဘုံဖြာမေခိုင်နဲ့အန်တီတီတာကအပိုင်းကိုကိုပူဇော်ပါမယ်ဖြာဆရာဖြာတွေ့pero lo de meeting ni day 11 live dhamma lecture ma apai ko phit de 52 minute 66 sekan ma 59 minute 9 sekan thi 5 minute sa dialogue presentation ko tabe lo dominic khan ne talking pira lo ma apyan lan chwe re pu lo wa me phya sia lo ka ni de ogm mi da su a lo ni mingala ne ne ဟုတ်ကဲ့ဆက်တာကာရဝပြူပါတယ်ဆရာတော်ဖေဟောရုပ်ကြီးရောပါတယ်ကျေးဇူးတင်ပါတယ်မြမခင်ဒီကရေအစင်းလင်းဖြစ်ပြီနော်ကျွေးလေးကိုလေဟုတ်ကဲ့မမရေအစင်းထဲမှာအရင်ဆုံးအရင်ဆုံးမမတို့နှစ်ယောက်ဆွေးနွေးမယ်ခေါင်းစဉ်လေးကိုတိုင်ပင်ထားတဲ့အချိန်မြမလေးကပြောပြပေးပါနော်ဟုတ်ကဲ့ပါမမကြီးခေါင်းစဉ်လေးကကိုယ်ပိုင်ယုံကြည်ရာကိုယ်ပိုင်ဆုံးဖြတ်ချက်နဲ့ခန္ဓာဉာဏ်တတိပဒံကိုချိတ်ဆက်ရမှာပါမမကြီးအေးကောင်းပါတယ်ညီမလေးဒီခေါင်းစဉ်လေးကအခု day 11 live ဓမ္မလက်ချာထဲမှာအပြန်အမြန်လှန်လှန်နားမလည်မချင်းဆရာတော်ရှင်းပြတဲ့အကြောင်းအရာလေးတွေပဲဖြစ်ပါတယ်အဓိကကုသိုလ်မှကုသိုလ်စီတို့ဥပနိတ္တယပစ္စည်းရောဖြင့်ပဋ္ဌာန်းချိတ်ဆက်တဲ့နေရာမှာမြတ်ဗုဒ္ဓမြဲပြောနေတယ်မှာကြားနေတဲ့အပ္ပမဒေနသမ္မာဒေထဆိုတာဖြစ်ခိုက်ခန္ဓာရဲ့ဉာဏ်ရဲ့တတိပဋ္ဌာန်းတို့ဆိတ်ဆက်ရှုမှတ်နေရင်
ရဲ့အရေးကြီးဆုံးပွိုင်းကိုအနှစ်ချုပ်ပေါ်ပြရဲစကားပါလားဆိုတာအခုမှသေချာသိလာရတာပါညီမရေဟုတ်ပါဟုတ်ကဲ့ပါမမရေတရားနာတဲ့အခါနားနဲ့အတန်တို့တိုက်ပါတယ်သောတာဝိဉ္ဇဉ်ဖြစ်ပါတယ်လူတိုင်းလူတိုင်းမှာဒီလိုဖြစ်ခွင့်ရကြပါတယ်ကိုခန္ဓာကိုခန္ဓာကိုခန္ဓာနဲ့စင်ကကိုခန္ဓာဆိုတာကနားနဲ့အတန်ကြားခိုက်ခန္ဓာကိုခေါ်ပါတယ် နာနဲ့အတန်နဲ့တိုက်တယ်ကြားစိတ်ပေါ်လာတယ်သောတာဝိဉ္ဇဉ်စိတ်လေးပေါ်လာပါတယ်ဝိပဿနာရှုတဲ့သူကအဲ့ဒီကြားစိတ်လေးသောတာဝိဉ္ဇဉ်ဘာခန္ဓာလဲဆိုတာသိရပါမယ်။ဘာကြောင့်သိရမှာလဲဆိုတော့ရှုနီးမလွဲအောင်လို့သိရပါမယ်။ရှုနီးမှမှာဆိုလို့သိရမှာပါ။နာနဲ့အတန်နဲ့တိုက်တဲ့အခါဖြစ်ပေါ်လာတဲ့သောတာဝိဉ္ဇဉ်ဒီဝိညာဉ်နဲ့ခန္ဓာဖြစ်ပါတယ်။ညာဆိုတာကဟိုဘက်ကမ
တဲ့မဟာကုသိုလ်စိတ်ရှိပါတဲ့ကညာနာတံမြုပ်ညာနာတံမြုပ်တံ၄ပါးတဲ့ကပထမရန်စာအမျိုးအစားနဲ့ပဋိသင်္တိနေလာတဲ့ယောဂီပုဂ္ဂိုလ်သည်တိဟိဉဏ်ဖြစ်ပါတယ်အဲ့ဒီကပါလာတဲ့ပုဉ္ဉဏ်ရဲ့ကိုယ်ခန္ဓာရဲ့ဆိုတာအခုပေါ်ခိုက်ခန္ဓာကိုပြောတာပါမမကြီးဟုတ်ပါရဲ့လိုက်ကျေရတော့ကအခုလက်ချာမှာညာနဲ့ခန္ဓာကိုတခြားအသေးစိတ်ရှင်းပြထားတာပါညာဆိုတာမှလည်းမဟာဝိဘက်စိတ်ရှင်းပါတဲ့ကသောမနတ္တသဟကတံညာနတံပယုတ်တံဆိုတဲ့ညာနတံပယုတ်၄ပါးတဲ့ကသူများတိုက်တွန်းလို့မဟုတ်ပဲကိုယ်ဝင်ယုံကြည်ခြင်းနဲ့အသင်္ခါရိကတိဟိညာပဲဖြစ်ပါရဲ့အဲ့ဒီတိဟိညာနဲ့အတန်ကြားလိုက်ဖြစ်လာတဲ့သောတာဝိညာဉ်ဝိညာဉ်နဲ့ခန္ဓာဖြစ်ခိုက်ခန္ဓာတနည်းအားဖြင့်ဖြစ်ခိုက်ခန္ဓာကိုတတိပဋ္ဌာန်နဲ့ဖိတ်ဆက်လိုက်တာဟာတရားနာတာတရားလေ့လာတာတရားသင်ယူတာတရားအထုတ်တာပဲဖြစ်တယ်ဆိုတာအခုဒီ11ဓမ္မလက်ချာကိုနာယူပြီးမှရှင်းရှင်းလင်းလင်းသိရတာပါညီမကြီးဟုတ်ပါတယ်မမကြီးအဲ့ဒီခန္ဓာရဲ့ဉာဏ်ရဲ့တတိပဋ္ဌာန်ရဲ့ဆိုတာဗုဒ္ဓပြောပြတဲ့အပမတေနတမ္မာတိဋ္ဌကိုပြန်ပြောပေးနေတာဖြစ်ပါလေ။အဲ့ဒီစကားထဲမှာဘယ်ဆရာတော်ရဲ့အယူဆမှမပါပါဘူး။ဘုဘာသာညာနဲ့ကို self confidence ဖြစ်ပြီးတော့ self determination ကိုတိုင်းယုံကြည်ပြီးကိုတိုင်းစုံပြတ်ချက်ချကလင်းလာတည်ယူရတာဖြစ်ပါလေ။အဲ့ဒါကြောင့် self determination self confidence ဆိုတာကိုပါကိုစုံပြတ်နိုင်စွမ်းကိုပါကိုယုံကြည်မှုအပြည့်နဲ့ကိုခန္ဓာရဲ့ကိုညာရဲ့ကိုတတိပဋ္ဌာန်နဲ့ချိန်ပေးရမှာပါမမကြီးဟုတ်ပါတယ်အဲ့ဒီလိုခန္ဓာရဲ့ညာရဲ့တတိပဋ္ဌာန်ရဲ့ချိန်ဆက်တဲ့နေရာမှာနားနဲ့သံတိုက်ပြီးဖြစ်လာတဲ့ဝိညာဉ်နဲ့ခန္ဓာလေးကိုစိတ်တ ानु ပတ္တနာတတိပဋ္ဌာန်ခြေခံတဲ့ဝိပဿနာမေဃသစ္စာနည်းနဲ့ရှုရပါမယ်ဒီလိုသိလာရင်သူများလုံတိုင်းလိုက်လို့လို့ရှိတဲ့အစဉ်လာတွေကနေထွက်ပြီးသိပ္ပံနိကြကိုယ်ပိုင်ယုံကြည်ချက်ကိုယ်ပိုင်ဆုံးမြတ်ချက်တွေနဲ့ဓမ္မကိုသေးသေးချာချာနားလည်သွားပြီးယုံကြည်မှုနဲ့မဟုတ်ဘဲနားလည်မှုနဲ့သွားတာဖြစ်ပါတယ်ညီမကြီးဟုတ်ပါတယ်မမကြီးဝိပဿနာရှုတဲ့သူဟာပေါ်ခိုက်ခန္ဓာရဲ့ဉာဏ်ရဲ့နှစ်ခုကိုတတိပဋ္ဌာန်နဲ့ချိန်ရပါမယ်မချိန်ရင်တရားရှုလို့မရဘူးချိန်မိမှတရားရှုလို့ရတယ်တရားရှုတယ်ဆိုတာကလည်းချိန်မိသွားလို့ဖြစ်ပါတယ်အဲ့ဒီဝိညာဉ်နဲ့ခန္ဓာကိုစိတ်တ ानु ပတနာတတိပဋ္ဌာန်အခြေခံသောဝိပဿနာမေကသစ္စာနဲ့ရှုရဲရှုတဲ့အခါမှာအဲ့ဒီဝိညာဉ်လေးသည်အဲ့ဒီဝိညာဉ်နဲ့ခန္ဓာလေးသည်ဒုက္ခဖြစ်သစ္စာဖြစ်ပါတယ်တမေစัจ जा တရားတော်မှာတခိတ်တိနာကိစ္စပိစုပါဒာနက္ခဏပိဒုက္ခတခိတ်တိနာပိစုပါဒာနက္ခဏပိဒုက္ခအကျဉ်းတခိတ်တိနာအကျဉ်းကျုပ်အားဖြင့်ပြောမယ်ဆိုရင်ပြင်စုပါဒာနဲ့ခန္ဓာပိဒုက္ခ၅ပါးသောခန္ဓာတို့သည်ဒုက္ခသစ္စာဖြစ်သည်သစ္စာစိုက်ပါသည်အနုလောမဉဏ်ရောက်ပါသည်ဒီအနုလောမဉဏ်သည်ကြာပုနာဝဉဏ်မဟုတ်တော့ဘူး OGM များကတော့ကျင့်ထားတဲ့အတွေ့ကျင့်ကြံအထုတ်ပြီးမှရတဲ့ဉဏ်ဖြစ်သွားပြီအဲ့ဒါကိုဖြူစင်နေဖို့ပဲလိုပါတယ်လို့ကျေးဇူးရှင်ဆရာတော်ဘုရားကမိန့်တော်မူပါတယ်မမကြီးဘုဆိုရင်တပည့်တော်တို့ရဲ့ day 11 day 11 5 day 11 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 day 11
ပြာရောဖေဟာတရှိချမ်းပါကိုစိတ်နှစ်ပါးကိုစိတ်ရှိပါချမ်းသာပါစေဗျာအာဒီသာဓုသာဓုသာဓုနောက်တစ်တွဲဒီမှာဘုံဘုံဖေဟာမမမေဦးနဲ့မအမရာမတို့ကအပိုင်းလေးကိုပူဇော်ပါမယ်ဖေဟာမင်္ဂလာပါမမမော်ကြီးမင်္ဂလာပါညီမလေးမေဦးကြီးပြာရောဖြာနေတကွာဦးကျဲမိသားစုကြီးများအားလုံး စေချမ်းသာခြင်းကိုကြီးကျမ်းမာခြင်းများနဲ့ပြည့်စုံပါစေလို့ဥစွာပနာမနှုတ်ခွန်းဆက်တာဂါရပြုလိုက်ပါတယ်ရှင်။ဘုန်းကြီးတကွာဦးကျဲမိသားစုဝင်များအားလုံးမင်္ဂလာပေါင်းနှင့်ပြည့်စုံကြပါစေလို့နှုတ် ခွန်းဆက်တာအလိုက်နှုတ်ခွန်းဆက်တာလိုက်ပါတယ်ရှင်။ဒီ11 live ဓမ္မလက်ချာရဲ့အပိုင်းလေးဒါရော့ presentation ကိုတပည့်တော်မျိုးကျော်နဲ့ မမမရူမှာဆွေးနွေးသွားမှာဖြစ်ပါတယ်။မမဖြစ်ပါတယ်ခင်ဗျာ။မမကြီးညီမလေးတို့အိုဂျီအမ်မိသားစုဝင်တွေကလာမယ့်ဩဂုတ်လဆိုလို့ရှိရင်၄နှစ်ပြည့်ပြီနော်။ဖမုံးတင်ပေးခဲ့တဲ့ကိုယ့်ရဲ့ဖြစ်ခိုက်ခံတာရဲ့ကိုညံရဲ့ကိုတတိပဌံရဲ့ချိတ်ဆက်မိအောင်လုပ်ဖို့ကတကယ်ကိုအရေးကြီးပါတယ်နော်။အဲ့ဒီလို self determination လို့ ခေါ်တယ် ကိုဟာကို မှန်ကန်စွာ ဆုံးဖြတ်နိုင်စွမ်းနေလဲ ရှိလာမှာပါ အဲ့ဒီလို မှန်မှန်ကန်ကန် ဆုံးဖြတ်နိုင်စွမ်းနေ ရလာမယ် ဆိုရင် ကို့မှာ respect ဆိုတာလဲ ရလာပါတယ် မမတ်မော်ကြီး ဟုတ်ပါတယ် ညီမလေးကြီး ဘယ်သူမှ ကိုက မှားရွံ့နေဆိုပြီး အဖြစ်ပြောစရာလဲ မရှိတော့ဘူးလေ အဲ့လိုဆိုပြီးတော့တိုင်ထိုင်ပြီးတော့လဲချီးမွမ်းနေစရာလဲမလိုတော့ဘူးညီမကြီးအဓိကကတော့ကိုနဲ့လမ်းကြောင်းတူတဲ့သူတွေကိုပဲ respect ထားတတ်ပါတယ်ညီမလေးကြီးသူများကတစ်ဆိုရင်ကိုကတစ်လိုက်ပြီးလှုပ်စရာလှုပ်လို့လှုပ်တာမဟုတ်ဘူးသူများကနှစ်ဆိုတိုင်းလဲကိုကနှစ်လိုက်ပြီးလှုပ်တာမျိုးမဟုတ်ဘဲနဲ့ကိုနဲ့လမ်းကြောင်းတူတဲ့သူအပေါ်မှာပဲ respect ထားတတ်တာညီမလေးကြီးဖုံဖုံးကနေနီဖုံဖုံရဲ့နီနီကလည်းအဲ့ဒီအတိုင်းပဲလို့နေထိုင်သွားတယ်လို့ပြောထားတယ်နော်ညီမလေးကြီးဟုတ်ပါတယ်မမတ်မောဖုံဖုံကသူနဲ့လမ်းချောင်းမတူသေးဘူးဆိုရင်လည်းဘာမှပြောစရာမရှိပါဘူးနော်ဖုံဖုံရဲ့လမ်းချောင်းကတော့ဖျားဟောတဲ့ပရိယတ်တိတွေပေါ်မှာအခြေခံပြီးတော့သွားနေတာပါမမကြီးကိုယ့်ရဲ့ဗိုက်ထဲမှာခန္ဓာရဲ့ဉာဏ်ရဲ့တတိပဋ္ဌာန်ရဲ့ချိတ်ပြီးတော့ပကတုပနိတိယအားကောင်းနေဖ
ที่ปกติบ้านในที่อาการนี้มาถ้าลามีบัวมาจริงจริงอาทงยินเนสุลาตัวตาเป็นสิ่งหูช่างมาบ้านแม่แม่หนูเอริลูสุลาตัวตาเป็นสิ่งยาวตาฮะพงชีโกเชนัยปูโซนีลูเลมยาบาบูโกเซโกฮาโกโกเยพิคายคันไนเยโกเนียเยโกเยตติปทันเยเชมีบูดาโลบาเรแม่แม่หนูဟုတ်တယ်เนาะညီမလေးအဲ့ဒီလိုချိန်မိဒီဘဲဘဝမှာကြင်ကြံအားထုတ်ရင်းနဲ့ဗုဒ္ဓဘာသာဖြစ်သွားတာမဟုတ်ဘူးเนาะအ ਨੇ ဆုံးသုလတောတပံဖြစ်ပါတယ်ညီမလေးသုလတောတပံဆိုတာကသစ္စာ၄ပါးကိုကောင်းကောင်းရှင်းပြီးစိတ်ထဲမှာလဲဒိဋ္ဌိနဲ့ဝီစီကိစ္စမရှိတော့အောင်တော်တော်ကိုရှင်းနေရှင်းနေတာပါเนาะပြောရမယ်ဆိုရင်တောင်အခုအနုလောမအထင်ရောက်နေပြီပေါ့ညီမကြီးဒိဋ္ဌိနဲ့ဝိဇိကိစ္စတော်တော်ရှင်းနေတော့ဒါဟာကိုသွားရမယ်လမ်းပဲဘာသာဆိုတာလည်းမရှိဘူးဓမ္မဆိုတာပဲရှိတယ်အဲ့ဒီဓမ္မဟာကိုခန္ဓာနဲ့ကိုယ့်ရဲ့တတိပဋ္ဌာန်နဲ့ချိန်နေမှသာကိုမှာအသိဉာဏ်တွေထပ်ပွင့်ပြီးထပ်ပွင့်မှာပဲလို့အဲ့ဒီလိုမှန်ကန်စွာတမာဒိဋ္ဌိနဲ့နားလည်မှသာ respect တွေထွန်းကားလာမှာပါညီမလေးရေဟုတ်ပါတယ်မမကြီးကိုယ့်ရဲ့စိတ်ထဲမှာ due respectတင်တင်လျှောက်ပတ်တဲ့ respect တွေထွန်းကားလာမှာပါမမကြီးအဲ့ဒီလို respect တွေထွန်းကားလာတဲ့အတွက်ကြောင့်မလို့ကို့မှာလည်းကုသိုလ်ကောင်းမှုတွေဖြစ်ခွင့်ရလာပါတယ်အဲ့ဒီလို့ကို့မှာဒီဘက်ကနေအထုတ်လိုက်တဲ့အခါမှာသုလသောတာပန်အစဉ်ကိုရောက်သွားပြီးတော့ကိုယ်စိတ်ထဲမှာပကတုပခိုင်မာအားကောင်းပြီးတော့ကိုယ့်ဘက်ဘဝကိုချိန်တဲ့အခါမှာလည်းသုကတိခုနှစ်ပုံဆိုတဲ့ဝိဘက်ကိုပဲချိန်မှာပါမမကြီးဟုတ်တယ်နော်ညီမလေးရေအဲ့ဒီလေချိတ်ဖို့ရအတွက်ပုရိမာပုရိမာသုတနာသမာယသိမနံယသိမနံယာဂတနံဓမ္မနံဆိုပြီးတော့ရောက်လျှောက်10နာရီဆက်တိုက်တင်လာခဲ့ရတာလေ့လာခဲ့ရပါတယ်ညီမလေးကိုမ
ပကတူပအားကောင်းနေမှသာဒီဘက်ကဆူလာတောတာပန်းအဆင့်ရောက်မှာပါအနုလောမညံအထိရောက်သွားမှာပေါ့ညီမလေးတစ္ဆာလေးပါးကိုလည်းကြည်ရှင်းနေပြီးဒိဋ္ဌိနဲ့ဝီဇိကိစ္စလည်းမရှိပါဘူးဟုတ်ဝီဇိကိစ္စလည်းမရှိပါဘူးကိုတတူကကိုတတူကိုတဘူးအစင်တော့မရောက်သေးဘူးပေါ့ညီမကြီးဒိဋ္ဌိနဲ့ဝီဇိကိစ္စမှာလည်းမရှိတဲ့အခါသုဒ္ဓတောတာပန်လို့ဗုဒ္ဓကပြည့်ညတ်ထားပါတယ်ညီမလေးကြီးဟုတ်ပါရဲ့မမတ်မော်ကြီးအဲ့ဒီလူဖြစ်နေဖို့ကလည်းကိုယ့်ရဲ့ဖြစ်ခိုက်ခန္ဓာရဲ့ဉာဏ်ရဲ့တတိပဋ္ဌာန်ရဲ့ချိန်နေရမှာပါမမကြီးကျန်တာနဲ့မရပါဘူးအဲ့ဒီအတိုင်းပဲချိန်ရမှာပါမမကြီးဖြစ်ခိုက်ခန္ဓာရဲ့ဉာဏ်ရဲ့တတိပဋ္ဌာန်ရဲ့ချိန်ဖို့ပြောတာကလည်းဗုဒ္ဓရဲ့အပ္ပမဒေနာတမ္မာဒေနာကိုပြောနေတာပါမမကြီးတခြားစကားလည်းမဟုတ်ပါဘူးအဲ့ဒီလူဖြစ်ခိုက်ခန္ဓာရဲ့ဉာဏ်ရဲ့တတိပဋ္ဌာန်ရဲ့ချိန်မှသာဒီဘက်မှာပကတူပနေတရားအားကောင်းမျိုးဓမ္မဟာကိုယ်ပိုက်ထဲမှာပါသွားနိုင်မှာပါအဲ့တော့ဟိုဘက်မှာစိတ်တလူမွေးနက်ပြီ6ထက်လူပြေရောက်မှာပါမမကြီးလူပြေဆိုတာကလေအကျယ်ကြီးပဲနော်အမေရိကန်ဥရောပဩစတြေးလျနယူးဇီလန်စကင်ဒီနေးဗီးယားစတဲ့ကမ္ဘာကြီးရဲ့လူပြေလို့ခေါ်တဲ့နေရာတွေမှာစိတ်တဲ့နေရာမှာတွားပြီးတော့လူပြန်ဖြစ်ဒီဓမ္မကကိုယ်နဲ့ပါနေမှာပါမမကြီးအဲ့ဒီလိုပါနေ January ဆိုပြီး Richard Division ဒေါက်တာကျွန်ကပစင်းတို့ဟာမွေးတုန်းကဗုဒ္ဓဘာသာအတိုင်းအဝိုင်းနဲ့ရတော့မဟုတ်ပါဘူးမမကြီးဒါပေမဲ့လည်းဓမ္မကပကတုပအနေနဲ့အားကောင်းပြီးတော့ပါလာတဲ့အခါကျတော့သူတို့ဟာအာရမဏုပအစစ်နဲ့ပြန်တွေ့ပြီးတော့မှဒီဓမ္မတွေကသူတို့ရဲ့ဘိုက်ထဲမှာဘယ်နေရာပဲရောက်ရောက်ပြန်ပြီးတော့ရှင်းသင်လာနေမှာပါမမကြီးဟုတ်တယ်နော်ညီမလေးဒါကြောင့်လဲဆရာတော်ဘုရားကပုရိမာပုရိမာကုသလဓမ္မပစ္စည်းမန္နံပစ္စည်းမန္နံကုသလနံဓမ္မနံဥပနိတ္တယပစ္စည်းနာပစ္စည်းယောဆိုပြီးပို့ချခဲ့တာပါနော်ပုရိမာပုရိမာရှေးကဖြစ်ကုန်သောတရားတို့သည်ပစ္စည်းမန္နံပစ္စည်းမန္နံနောက်ကဖြစ်ကုန်သောကုသလနံဓမ္မနံကုတုတရားတို့ကဥပနိတ္တယပစ္စည်းနာဥပနိတ္တယပစ္စည်းယတတိဖြင့်ပစ္စည်းယောကျေးဇူးပြုသည်ဟောဒီဖြစ်၏ဟိုအဲ့ဒီမှာဝိဓိစိတ်ဖြစ်စဉ်တွေကပါကူပါအမှာပါညီမလေးဒီကုသိုလ်ကနေကုသိုလ်ကျေးဇူးပြုပုံကိုလည်းဖုံဖုံကရှင်းတဲ့ရှင်းတိတတဲ့တိအောင်ထပ်ထပ်ပြီးတော့ပြောပြပေးဦးနေပြောမှာပါညီမလေးရှေးကဖြစ်ကုန်သောကုသိုလ်တရားတို့ဟာနောက်ကဖြစ်ကုန်သောကုသိုလ်တရားတို့ကဥပနိတ္တယပစ္စည်းယတတ္တိဖြင့်ကျေးဇူးပြုတတ်တယ်ဆိုထားတာပါညီမလေးဟုတ်ကဲ့ပါမမတ်မော်ကြီးအဲ့ဒီရှေးကဖြစ်တဲ့ကုသိုလ်ဆိုတဲ့အထက်မှာပုရိမာကုသလဓမ္မလို့မှတ်ပါမယ်နော်စိတ်အချင်း89ပါးမှာကုသိုလ်စိတ်စုစုပေါင်းအချင်းအပြင်22ပါးရှိပါတယ်မမကြီးဒါကြောင့်ပုရိမာကုသလဓမ္မယကုသိုလ်စိတ်စုစုပေါင်း22ပါးရှိပါတယ်အဲ့ဒီကုသိုလ်စိတ်22ပါးမှာမကုသိုလ်က4ပါးအာရူပဝဆရာကုသိုလ်က4ပါးရူပဝဆရာကုသိုလ်က5ပါးမဟာကုသိုလ်စိတ်က10ပါးစုစုပေါင်းကုသိုလ်စိတ်22ပါးဖြစ်တယ်ဆိုတာကိုလည်းဖုံဖုံတင်ပြပေးလို့တည်တည်ချာချာနားလည်သဘောပေါက်ရပါတယ်မမကြီး။ဒါကြောင့်လည်းဇာရောဖျားရဲ့ကျေးဇူးကကြီးမားလွန်းလှပါတယ်မမကြီး။ဟုတ်တာပေါ့ညီမလေး။ညီမလေးမမတို့ဆွေးနွေးရမယ်ပိုင်းလေးက16မိနစ်20စက္ကန့်ကနေ21မိနစ်10စက္ကန့်အထိဆိုတော့အချိန်ပြည့်သွားပြီနော်ညီမလေး။မမတို့တောင်းယူတိုင်းတဲ့ပိုင်းလေးရဲ့ခေါင်းစဉ်လေးပေးဖို့မေ့နေအောင်မယ်နော်ခေါင်းစဉ်လေးကိုဘယ်လိုပေးမယ်လို့စိတ်ကူးထားသလဲညီမလေးဟုတ်ကဲ့ပါမမမောပကတုပနေတ္တယအားကောင်းရန်အတွက်ကိုယ့်ရဲ့ခန္ဓာရဲ့ဉာဏ်ရဲ့တတိပဋ္ဌာန်ရဲ့မှန်ကန်စွာချိန်ဆကြပါစို့လို့ပေးထားပါတယ်မမကြီးခေါင်းစဉ်လေးကကောင်းတယ်ညီမလေးမမတို့တွေကပကတုပနေတ္တယကာကာမှုအတွက်ခန္ဓာရဲ့ဉာဏ်ရဲ့တတိပဋ္ဌာန်ရဲ့မှန်ကန်ကန်ချိန်ဆတတ်ရမယ်အဲ့ဒီလိုချိတ်ဆက်ပြီးတော့ပကတုပနေတ္တယအာကောင်းဘူးကအာတတ်တတ်လို့ဖဲလို့တတိလက်လွတ်လို့လည်းမရဘူးလို့မရဘူးလေပကတုပနေတ္တယကအာကောင်းမှသာသုလတောတပန်အစဉ်ရမှာဆိုတော့ဆရာတော်ဘုရားကတေချာနားလည်အောင်ရှင်းပြထားတယ်လေအဲ့တော့ခေါင်းစဉ်လေးနဲ့ကလည်းကွဋ်တိဖြစ်နေပါညီမကြီးဒါကြောင့်လေဆရာတော်ဘုရားရဲ့ကျေးဇူးကအရန်ကိုကြီးမားလာပါတယ်ညီမလေးရေဆရာတို့ဖျားကိုဒီနေရာနေမမတို့ခါရဝပြုနုဆရာတို့
ကျေးဇူးရှင်ဆရာတော်ဖျားကျေးဇူးရှင်ဆရာတော်ဖျားတက်ရှိကျမ်းပါပါမှာပါဖျားလည်းလုံးစုံဝင်အေးကျမ်းပါစီဖျားတာတုတာတုတာတုပါဖျားတာတုတာတုပါဖျားတာတုတာတုပါဖျားပြန်ပါဖျားနောက်တစ်တွဲသွားမယ်ကျမ်းမဖုံဖုံဖျားအန်တီတော်ဂျင်သိန်းနဲ့အန်တီတော်မိမိရအပိုင်းဆက်တစ်ကိုပူဇော်ပါမယ်ဖျား ဒီမှာပြဒေတာဟိုမိမရမှာဆိုလိုင်းလေးရအောင်အရင်ခေါ်ပြီးလိုက်တာပါဗျာကိုပြောပြီဒီမှာရောက်ပြီလားတွင်နေပါရှိနေပါတယ်ကျွန်မရရှေ့ဥစ္စာဖျားတော့ဖျားကိုဓာတ်ဝါပြုကြတော့ကြပါစို့ဆရာတော်ဖျားကိုရိုးသေးဆုံးဖျားကိုရိုးသေးဆုံးရှိခိုးကြတော့ပါကြီးဖျား မင်္ဂလာပါဆရာတော်ဘုရားမင်္ဂလာပါအိုဂျီအန်ဒါစမြရှင်ဆရာတော်ဘုရားတပည့်တော်တို့အောင်မမဓမ္မကြီးမဒေါ်ချင်းသိန်းနဲ့ဒေါ်မီတို့ပါ D11 OGM BAP2N Life Dharma Lecture of Upanitya Pisyo မှာအပိုင်း 55 minutes 30 second အထိကိုဒါလက်ပရက်ဇန်တေးရှင်းဖြင့်တင်ပြခွင့်ပြုပါဗျာ။ခေါင်းစဉ်မှာကုသိုလ်မှကုသိုလ်စီတို့ညာနာတံပြုတ်ဖြင့်ပဋ္ဌာန်းချစ်ဆက်ခြင်းဟူသောခေါင်းစဉ်ဖြင့်တင်ပြပါမည်ဗျာ။မမကြီးကုသိုလ်ရင်ဆရာတော်ကD11 ဥပနိတ္တပစ္စယကိုပို့ချနေပြီနော်။ညီမလည်းမနေ့အရာထတရားမှတ်ပြီးတာနဲ့ဆရာတော်များဖေ့စ်ဘွတ်မှာဘာတင်ပေးမလဲလို့ဘာဩဝါဒများရှိမလဲဆိုပြီး Facebook ကိုဖွင့်ကြည့်တာအခုတော့ဆရာတော်ရဲ့ live တမလက်ချက်ကိုပြန်ပြီးနာယူနေပါတယ်။ဟုတ်ပါပြီဆရာမကြီး။အဲ့ဒီလိုနာယူတဲ့အခါမှာတော့မတို့ရဲ့သောတာရာနာနဲ့ဆရာတော်ရဲ့တရားတန်ထိတွေ့ပြီးတော့ကြားစိတ်ကလေးသောတာဝိညာဉ်ပေါ်လာတာဘောဆရာမ။တရားတော်ကိုနာယူခြင်းကပေါ်လာတာမို့လို့ဒီသောတာဝိညာဉ်လေးက မဟာကုသိုလ်တေရှိပါရဖြစ်တယ်ဆရာမကြီးဟုတ်ပါတယ်မမဒီမဟာကုသိုလ်စိတ်ရှိပါကသူ့ဟာသူဖြစ်လာတာပါညာရှင်ကြီးညာရှင်ချင်းမရှင်ချင်းညာနာတံပြုတ်လာညာနာဝိပယုတ်လာဆိုတာကတော့တင်ပြပေးတယ်ဆရာတော်ကလျာဏမိတ်တဆရာပေါ်မှာမူတည်ပြီးပွဲသွားပါတယ်မမကြီးဟုတ်ပါတယ်ဆရာမနားနဲ့အတန်နဲ့တိုက်လို့ကြားတာလဲကြားတယ် ကြတဲ့အတန်းကိုရှုတာလဲရှုလိုက်ပြီဒါပေမဲ့လို့ရှုတာဆိုရင်ခန္ဓာရဲ့ဉာဏ်ရဲ့သတိပဋ္ဌာန်ရဲ့ချိန်ပြီးတော့ရှုရတာပါရှုတဲ့အခါမှာဘာခန္ဓာကိုဘာရှုနည်းနဲ့ရှုမှလဲတစ္ဆာကောဘာတစ္ဆာလဲပေါ့နော်ဒါပေမဲ့လို့ဒါဒီကိုလည်းမသိဘူးဒီတိုင်းပဲရှုလိုက်တာပဲလို့ဆိုရင်တော့ဒါဟာညာနာဝေပြုတ်ပဲဉာဏ်ကြီးကြီးလင်းလင်းမဖြစ်သေးဘူးပေါ့ဆရာမရဲ့ဟုတ်ပါတယ်မမဒ
်ပြီးပြီးရောဖြစ်နေတယ်ဒါတော့ပဲရှိသေးတယ်ဝိပဿနာကံကိုပြုတာပဲရှိသေးတယ်ညံလေးလေးနဲ့နဲ့အမှန်မရှင်းသေးဘူးပေါ့မမကြီးဟုတ်ပါတယ်ကျွန်မကြီးညံရှင်းတဲ့သူကြတော့လေခုနကလိုပဲနားနဲ့အတန်နဲ့တိုက်တယ်အတန်ကတရားတန်ဆိုတော့မဟာကုသိုလ်သေးဖြစ်တာပေါ့အဲ့ဒါကိုပဲညာနာတံပြုလားညာနာဝိပယုလားသိရမှာမမတို့ကတော့ဆရာတော်ကလည်းရှင်းပြတင်ပြပေးထားတယ်လေအဲ့ဒီတော့တရားတော်ကိုနိုင်ယူတဲ့အခါမှာနားနဲ့အတန်နဲ့တိုက်ပြီးတော့မဟာကုသိုလ်စိတ်ရှိပါဖြစ်ပြီးအဲ့ဒါဆိုရင်ပုရိမကုသလဓမ္မပေါ့ဒါပေမဲ့အဲ့ဒီကုသလဓမ္မကိုဒီအတိုင်းကုသလဓမ္မဖြစ်ခွင့်မပေးရပါဘူးတဲ့ညာနာတံပြုကုသိုလ်ဖြစ်ခွင့်ရအောင်လုပ်ကြရမှာပေါ့အဲ့ဒီတော့ self confidence ရလာပြီပေါ့ self determination ရပြီပေါ့နော်မမအဲ့ဒီတော့ညာနာတံပြုဖြစ်အောင်ဘယ်လိုလုပ်ရမလဲမမနားနဲ့အတန်နဲ့တိုက်တယ်အဲ့ဒီအခါမှာတော့ကြားစိတ်သောတဝိညာဉ်လေးပေါ်တယ်အဲ့ဒီဝိညာဉ်ကဘာခန္ဓာလဲကိုယ့်ဘက်ကညာရဲ့ပေါ်လာတဲ့အဲ့ဒီအတန်ဖြစ်ခိုက်ပေါ်ခိုက်ခန္ဓာပေါ့အဲ့ဒါကြီးချိန်ရမယ်ဘာနဲ့ချိန်မလဲဆိုတော့သတိပဋ္ဌာန်နဲ့ချိန်မယ်အဲ့ဒီလိုသတိပဋ္ဌာန်နဲ့ချိန်ရမှာဖြစ်တယ်လို့တရားတွေကိုလှည့်လှည့်ပြီးတော့စဉ်းစားနေတိုင်းဒါကြောင့်ကုသိုလ်စိတ်တွေကြီးဖြစ်လာတယ်။ဒါကိုပဲပုရိမာပုရိမာကုသလဓမ္မလို့ပြောတာပါ။ကုသိုလ်စိတ်တွေကုသိုလ်သောတွေကြီးဖြစ်တာပေါ့ဆရာမ။ဟ
ဟုတ်ပါပြီမမကြီးညီမလည်းသဘောပေါက်ပါပြီအဲ့ဒီလိုကုသိုလ်ဖြစ်တဲ့အချိန်မှာဆရာတော်တင်ပြထားပါတယ်ဝိညာဉ်လေးကိုစဉ်ရှုလိုက်ပါတဲ့ရှုရမယ်ဆိုရင်ခန္ဓာဖွဲ့ရမယ်ဝိညာဉ်လေးကဝိညာဉ်နဲ့ခန္ဓာဒုက္ခသစ္စာပါဒုက္ခသစ္စာဖြစ်တဲ့ဝိညာဉ်နဲ့ခန္ဓာလေးကိုတော့ဒုက္ခန္တာနဲ့သူရှုနီးကြိုက်အောင်စိတ်တာနုပတနာသတိပဋ္ဌာန်အခြေခံနဲ့ဝိပဿနာမကသစ္စာနဲ့ရှုရပါပဲမမ။ဟုတ်ပါပြီဆရာမကြီး။ငါပြောကြည့်မယ်နော်။အဲ့ဒီလိုရှုတဲ့အခါမှာတော့ဒုက္ခသစ္စာလေးကအနိစ္စဖြစ်သွားတယ်။အနိစ္စဖြစ်လို့လေဒုက္ခသစ္စာဖြစ်တာပေါ့။ဒုက္ခသစ္စာတိုင်းဟာအနိစ္စဖြစ်ပါတယ်။အနိစ္စဖြစ်သွားတဲ့အခါကျမှကို့မှာညာနာတံမြုပ်မဟာကုသိုလ်ကြီးဖြစ်သွားပြီ။အဲ့တော့မှဇောဆိုပြီးဇောကြတဲ့အခါမှာအကြည့်တော့အထောက်ပံ့တယ်မဟာကုသိုလ်သောဖြစ်သွားတယ်အဲ့ဒီမဟာကုသိုလ်သောကြီးကနောက်ကပစ္စည်းမဏံကုသလဏံဓမ္မဏံထိအောင်ဓာတ်လျှောက်သွားပြီးချိန်တယ်လေဒါကုသိုလ်မှသည်ကုသိုလ်စီသို့ညာနာတံပြုဖြင့်ပဋ္ဌံချိန်ခြင်းပဋ္ဌံထက်ခြင်းဖြစ်ပါတယ်ဆရာမကြီးဟုတ်ကဲ့ပါမမဒါဆိုရင်ညီမပဋ္ဌံကိုပူဇော်ပါရစေပုရိမာကုသလဓမ္မပစ္စည်းမဏံဥတ္တလနံဓမ္မနံဥပနိတ္တယပစ္စည်းနာပစ္စယောပုရိမာဥတ္တလဓမ္မရှေး၌ဖြစ်သောကုသိုလ်တရားတို့သည်ပစ္စည်းမနံဥတ္တလနံဓမ္မနံနောက်၌ဖြစ်ကုန်သောကုသိုလ်တရားတို့အားဥပနိတ္တယပစ္စည်းနာပစ္စယောအာကြီးသောမြေယာအထောက်ပံ့ဖြင့်ကျေးဇူးပြု၏လို့အဓိပ္ပာယ်ဖွင့်ပါれမမကြီးသာဓုသာဓုသာဓုအဲ့ဒီလိုရွတ်လိုက်တဲ့အခါကျတော့မှအစင်းလာနဲ့ရမ်းရွတ်တာမဟုတ်တော့ပဲတဲ့နှလုံးသွေးသားထဲမှာပဋ္ဌာန်းဓာတ်တွေစီးဆင်းသွားပြီးတော့တိုက်လိုက်လဲလဲရွတ်တဲ့နိဗ္ဗာန်နဲ့နိဗ္ဗာန်ကိုသွားဖို့လို့နိဗ္ဗာန်ထွက်ဖို့လို့ရွတ်ပြီးဖြစ်သွားပါပြီဆရာမကြီးကဲဆရာမကြီးအမတို့ရဲ့ develop presentation နဲ့အချိန်သိပြီမို့လို့ဆရာတော်ဘုရားကိုပူဇော်ကြတော့ကြပါစို့ဆရာတော်ဘုရားကျမ်းပါဘုရားညမှာတက်ရှိသွားပြီဒါကအနားလှည့်လို့သာသနာပြုနိုင်ပါစေဗျာ။သာဓုသာဓုသာဓု။ကဲနောက်တစ်ရွေး။ဒီမဘုံဘုံဖျားအန်တီစုနဲ့မမချူလိုက်အပိုင်း6ကိုပူဇော်ပါမယ်ဖျား။ဇာလေးနဲ့ရှင်စီဘုံပြေးသွားပြီ။ရှင်နဲ့နောက်နဲ့လွှဲထားလိုက်တယ်ဖျား။ဟုတ်တယ်ဗျာတော့နောက်ဆုံးမှဖြေပါမယ်။ဟုတ်တယ်အာဇာလီနဲ့ခင်စီဆိုပြီးတော့ tip လောက်ထားတာ तू ကနောက်တပြေးနေပြန်ရပြီဖြေမယ်ပုံသွဲနမရသူနမရေးထားတာနဲ့ဆိုအစဉ်တိုင်းလိုက်ကြည့်လားကဲမင်္ဂလာပါဗျာမင်္ဂလာပါဦးချင်းမိသားစုဝင်များရှင်ဆိုရင်ဟုတ်ကဲ့ပါအန်ဒီစု11မေလ1ရက်2024 UGM live ဓမ္မLecture on ဥပနိတ္တယပစ္စယောမှာအပိုင်း6 28မိနစ်မှာ32မိနစ်29စက္ကန့်5မိနစ်စာကိုတပည့်တော်မခင်စုနဲ့မချုပ်လိုက်လို့မှ dialogue presentation ဖြင့်ပူဇော်ခွင့်ပြုပါဖျာ။ခုတစ်ပတ်ရွေးထားတဲ့ခေါင်းစဉ်ကလေးကိုပြောပြပါဦး။ဟုတ်ကဲ့ပါအန်ဒီစုရေခုတစ်ပတ်ရွေးထားတဲ့ခေါင်းစဉ်လေးကတော့နှလုံးသွင်းမှန်စွာအာထုတ်ပါမှမဟာကုသိုလ်ဖြစ်ခွင့်ရဆိုရဲခေါင်းစဉ်လေးဖြစ်ပါရယ်အန်ဒီစုဒီတပတ်ဖုန်ဖုန်ကမဟာကုသိုလ်စိတ်၈ပါးချောင်းကိုထပ်ခါနားလည်အောင်ရှင်းပြထားတယ်နော်မဟာကုသိုလ်စိတ်၈ပါးကလူတိုင်းသိနိုင်တဲ့ကိစ္စဥပမာပါလာပိသားဆိုတာကိုရှင်းလင်းပြောကြားသွားတာဖြစ်ပါတယ်ချူရီဟုတ်ပါရယ်အန်ဒီစုရေအဲ့ဒီမဟာကုသိုလ်စိတ်၈ပါးကဥပမာပါလာပိသားဆိုပေမဲ့အထုံမှုနဲ့သာဆိုင်တယ်လို့ဆိုပါတယ်မဟာကုသိုလ်စိတ်ကတော့ဘလောက်အထုံနေသလဲဆိုရင်ဖုံဖုံတရားတွေသိယူနေတဲ့အချိန်မှာတရားတွေကိုနာယူနေကြတယ်တရားကိုကြားနေရတယ်အဲ့ဒီလိုကြားနေတဲ့အခါမှာဆရာတော်ပြောတာတွေကဟုတ်နေသားပဲဒါကအမှန်တရားတွေလေငါတို့ထဲမှာဖြစ်နေတာတွေကိုဆရာတော်ကဖျားပင်နဲ့စာပေပြည့်အပ်တိဖျားရဲ့စကားတွေကိုနားလည်လို့ဖျားစကားအတိုင်းငါတို့ကိုပြန်ပြောပြပေးနေတာအဲ့ဒီစကားတော်တွေကိုပြန်ပြောတဲ့အခါအဲ့ဒီစကားတော်တွေရမဟာကုသိုလ်စိတ်ရှိပါဟာငါတို့ထဲမှာရှိနေတာပဲလို့ရှင်းလင်းကြည်လင်စွာနဲ့သိခွင့်ရရှိပါတယ်အန်ဒီစုရေဟုတ်ပါတယ်ချွတ်ရေအခုနားခါနေတရားသံတွေကြားနေရတယ်တရားသံတွေမဟာကုသိုလ်စိတ်ရှိပါဟာ
Do tema de kesi ni rabe, atanga tibeka pucha tinja pini de, siaroya nukaga twelade atang, daga nagu latika ipido, naga ni jalai de, naga ni jalai do, tota winyan seche pari, ti tota winyanga, mahakutu seche pa lupiora, honi rababe, ti tema, loba lemma babu, tota lemma babu, moha lemma babu li. Ode no andi su ye. Loba Maparo, Lobane Sine, Hakudo say Shibam, Shiro Hugo, Dota Mapalu, Dorane Sine, Hakudo say Napale, Shiro Huli, Mohane Mapalu, Mohane Sine, Hakudo say Napa, Susuba, Hakudo say Sanapam, Shiro Hulu Subare. Outa Bocho, eh, Eddie Akai Dama, Mamma Shiro Bala, Subi, Dilu Tri Shiame. She's a genuine Sierra, Taka Taka, then Benny, eh? Taka Taka, don't be anybody. He looked the dish in the Lungama, Akutu Zix and Abama Chibala. He dangu Jania at Chema. He looks Huro. Daha diabe, Diago Jalai de Chema, Kudu Zig Dwiku. Goma Chiquin Yadwara Bala. Dimaha Kudu Ziga, he not got the same. When Lade. Not at the same when I beat up, no long with winter, you know. Who do say Pim Lamam, hope who know? Put our in this way, Makuto Sega. At a moonet, sign a lee. At a be no long with winter, you know. Go to it in our dreamy jam of war. Nakani, Jaro Jamme, Dabi me, Kanani. Tamio de laume, Hio de me, being Abego Dame. Bari lome, Nagani, not only beer. Down drain out the dreamy, you know, Dikuto Seku. Nalong tin phin ma ma hok ba wu di tia tan ni go cha ni da go nalong tin bi ma phit la ri atan a ra go maha kutu sait lo kho ba ri andi su ye hok de a ri na ga ni cha la ri atan nyaw phit tha go tota winyana winyan lo kho ba de a ri tota winyan ga aku ro maha kutu sait la phit ni da ba la di tia go cha de a kha ma lobha ma pa lo a kutu shit pa dotha ma pa lo a kutu na pa Moha lemma palu. Akudo say naba. Akudo say susu bang sanabam shido. Kudo say do ha. A pigin up to dead, do a kudu look koyara pibari. Utala and now with that duka weepaga lekanap chitaba. A pim she jane chanda dot you beat it. Kudo gamuri yashida bochu ye. Obari and disu ye. Tamago not only do a pomale. A pinyani when lingering yashibari. Now, Kudo say, Nasenda Vashiragule, Tishiavare, and Isu. Eri Kuduga, Meleva, Aruba Vasera, Liva, Ruba Vasera, Nava. Mahakudo Sega, Shippa, Susu Bansu, Kudo Sega, Nasenda Vashivare, Purima, Purima, Kutala Dama, Pisimane, Pisimane, Kutalan and Damane, Ubanitia, Pisina, Piseo, Shira Pito, Kudo Diarudi, Naga Pito, Kudo Diarua, Ubanitia, Pisia, Tatiki. เจซูจิวีโลสุบาเรไอ้กุตุสิทธิ์22มากุตุโลပြောရင်ปุริมาปุริมากุตุละตมายะกุตุสิทธิ์เป็นเนမျိုးကိုယူရမလဲဆိုရင်အဲ့ဒီปุริมาปุริมากุตุละตมายะအရဟတမြတ်ကိုကျင့်တော့ကုตุစိတ်23ခုသာယူရပါမယ်လို့ဆိုပါတယ်အဲ့ဒီဆိုရင်23ဘာလုံးကိုမယူရဘူးတဲ့တပါးကိုပေးရမယ်လို့ပြောပါတယ်အဲ့ဒီတပါးကဘာလဲဆိုတော့မယ်လေးပါးတွေကအရဟတမြတ်ကို ချင်းသားရမယ်လို့ဆိုပါတယ်ချင်းသားရေဆိုတာကလေဖဲတယ်လို့ပြောတာပါကုသိုလ်စိတ်23ဆိုပြီးပြည်ကြကြပြောနိုင်တာကဗုဒ္ဓဓမ္မရေးရှိပါတယ်လို့ဆိုပါတယ်အန်ဒီစုရေကျန်တဲ့နေရာမှာဘယ်နာမှာမရှိဘူးလို့ဆိုပါတယ်သင်ပေးတဲ့သူကကိုယ်တိုင်နားတယ်ပြီးကျင့်သုံးမှုနဲ့ပါတွေ့ပြီးသင်ပေးတယ်ဆိုတော့ပိုပြီးကောင်းတာပေါ့နော်ကုသိုလ်စိတ်20ပဲယူပြီးဘာကြောင့်အရဟတမြတ်ကိုချင်ရတာလဲဆိုတာကို အန်ဒီစုကတော့ပြပါဦးနော်။ဒါကြောင့်အရဟတမြတ်ကိုချင်ရတယ်လဲဆိုတာကိုမြတ်စွာဘုရားကအတိအကျဟောပြောထားပါတယ်ချွေ။ပုရိမာပုရိမာကုသလဓမ္မယအရဟတမြတ်ကိုဖျားပါမယ်လို့အတိအကျဟောပြထားပါတယ်။ကုသိုလ်စိတ်ဟာရှေ့ကအရဟတမြတ်၄ပါးထိအောင်ကုသိုလ်လို့ခေါ်ပါတယ်။အဲ့ဒီကုသိုလ်စိတ်ကိုပဲပထမကုသိုလ်ဇောကဒုတိယကုသိုလ်ဇောဒုတိယကုသိုလ်ဇောက တတိယကုသိုလ်ဇောဇောခုနှစ်ကြိမ်သွားကြရဲဆိုပါစို့ပထမကုသိုလ်ဇောကဒုတိယကုသိုလ်ဇောအဲ့ဒီအတိုင်းပဲသွားခွင့်ရှိပါတယ်ကုသိုလ်စိတ်ကုသိုလ်စိတ်ချင်းချင်းပဲကျေးဇူးပြုခွင့်ရှိပါတယ်
အဲ့ဒီကုသိုလ်ကသူကနေပြီးတော့မှနောက်ကပြီးရင်အရဟတမေပြီးရင်အရဟတကိုလာပါအောင်မယ်ဆိုတော့ဇောခဏချိန်ထဲမှာအရဟတဖို့ကြလာလို့မရဘူးဇောခဏချိန်ထဲမှာမဲ့ကြရင်မဲ့ဖဲသွားရမယ်ဖို့ကြရင်ဖို့ဖဲသွားရမယ်အဲ့ဒီတော့အရဟတမဲ့ဆိုတဲ့ကုသိုလ်စိတ်ကိုဖဲမယ်ဆိုတာကဇောခဏချိန်ထဲမှာဖို့စိတ်ကြလာလို့မရဘူးသောခုနှစ်ချိန်ထဲမှာဖို့စိတ်ကြလာလို့မရတဲ့အတွက်ကြောင့်ရဟတမက်ကိုကြင်ထားရတာလို့ဒီလိုနားလည်ထားရမယ်ဆိုတာကိုဆရာတော်ကရှင်းရှင်းလင်းလင်းသင်ပေးထားပါတယ်ချူကြီးအချိန်လဲစီသွားပြီမှုဆရာတော်ကိုရွတ်သေးစွာရှခိုးဥတည်ပါသည်ဖျာဆရာတော်ကိုစိတ်ကြပါကျမ်းမာချမ်းသာပါစေဒီဖုန်းဖုန်းတွေဟာလုံးစိတ်ဝမ်းအေးချမ်းပါစေဖျာတောင်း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 ชีวสาพมงค์ที่รอชิโคกรอบายพมงค์เนี่ยผู้เชี่ยวมีตาสุกงลงเลยมีงานเนี่ยคีนเอาเข้าเสร็จไปไป May be B2 and day 11อุปนิเทศปัจจัยออเลคเชอร์มาอปาย10 38 minutes 32 seconds นี่ภิรมา42 minutes 16 seconds ที่โหตะเบรอสสั่นเองเนี่ยวาวาไข่โนมา dialogue presentation เนี่ยปูโซบะเนี่ยพมงค์เนี่ยကောင်းစဉ်ကိုတော့ဒီရှေးကုသိုလ်မှနောက်ကုသိုလ်စီကိုခန္ဓာရဲ့ဉာဏ်ရဲ့သတိပဋ္ဌာန်ရဲ့ချိန်ပြီးသွားကြစို့လို့ပေးထားပါတယ်ခမုံဗျာ။ဝါယီအရှိပိုင်းကတင်တဲ့ဒီပုရိမာပုရိမာကုတလာဓမ္မာပစ္စည်းမာနပစ္စည်းမာနအပြာကရဏံဓမ္မာနဥပနိတိယပစ္စေနာပစ္စည်းယောဆိုရဲကုသိုလ်ကနေပြီးတော့မှအပြာကရကိုကျေးဇူးပြုတာပြီးသွားပြီနော်။ဒီတစ်ခေါက် lecture ကတော့ဒီပုရိမာကုတလာဓမ္မာပစ္စည်းမာနံပစ္စည်းမာနံကုတလာနံဓမ္မာနံဥပနိဒိယပစ္စေနာပစ္စယောကိုစပြီးတော့သင်နေပြီနော်ဝါယဟုတ်တယ်မေဒါကြောင့်လည်းဘုံဘုံကရှေးကကုတုကနေနောက်ကကုတုကိုကျေးဇူးပြုရမှာမို့အပြကရာနဲ့တွားပြီးတော့မယောနဲ့လို့သတိပေးထားတာလေကုတုအကြောင်းပြောရမှာဆိုတော့ဆက်ပြီးတော့စိတ်အချင်း89ပါးထဲမှာကုတုစိတ်ဘယ်နှပါးရှိလဲဆိုတာကိုမေပြောပြပါဦးဟုတ်ကဲ့ပါဝါယဒီစိတ်အချင်း89ပါးထဲမှာကုသိုလ်စိတ်က21ပါးရှိရဲ့ဝါရဲ့။ဘာ၄လဲဆိုတာတို့ပြောပြမယ်နော်။မဟာကုသိုလ်စိတ်က10ပါး၊ရူပဝဇ္ဇရာကုသိုလ်စိတ်က5ပါး၊အရူပဝဇ္ဇရာကုသိုလ်စိတ်က4ပါး၊လောကုတ္တရာကုသိုလ်မဲ့စိတ်က4ပါး။အဲ့တော့စုစုပေါင်းလိုက်တဲ့အခါကျတော့ကုသိုလ်စိတ်က21ပါးရှိတာပေါ့ဝါရဲ့။ဒါမြဲဒီပုရိမာကုတလာဓမ္မာအရာပေါ့နော်။ဒီကုသိုလ်စိတ်ကိုယူမယ်ဆိုလို့ရှိရင်တော့ဒီကုသိုလ်စိတ်ဘယ်နှပါးယူရမလဲဆိုတာကိုဝါဆက်ပြီးတော့ရှင်းပြပါအောင်ဟုတ်ကဲ့ပါမေပုရိမာကုသလဓမ္မယကုသိုလ်စိတ်ကို21ပါးလုံးမယူရဘဲနဲ့အရဟတမစိတ်ကိုဖယ်ပြီးတော့ကျန်တဲ့ကုသိုလ်စိတ်အပါး20ပဲယူရမယ်လို့ဘုန်းဘုန်းကသင်ပေးထားပါတယ်မေဒါကိုဖယ်ထားရမယ်ဆိုတာကိုလည်းဆက်ပြီးပြောပြပေးပါအောင်မဟုတ်ကဲ့ပါဝါယဘာလို့လဲဆိုတော့ဒီကုသိုလ်စိတ်မှာရှိတဲ့ကုသိုလ်ဇောတွေရတယ်ကုသိုလ်သောအချင်းချင်းနဲ့ဆက်ပြီးတော့ကျေးဇူးပြုကြရဲဝါရဲ့ဒါမဲ့ဒီအရဟတမဲ့ကုသိုလ်ကြတဲ့ကြတဲ့သူဆိုလို့ရှိရင်ဒီအရဟတဖို့လာကြတော့မှဆိုတော့ဒီကုသိုလ်သောရဲမှာဒီမဲ့နဲ့ဖို့နဲ့ရောကြလို့မရလို့ဒီပုရိမာကုတလာရဲမှာအရဟတမဲ့ကုသိုလ်စိတ်ကိုကျင့်ထားတာဝါရဲ့အဲ့ဒါကြောင့်မို့နားလည်ပြီးမှရေဒါပေမဲ့ဒါတွေကိုညီမတို့တွေကငငယ်ကဗုဒ္ဓဘာသာထွန်းကားတဲ့ပန်ဝင်းကျင်မှာကြီးပြင်းလာလို့ဒီလောက်လေးနေတဲ့ဓမ္မတွေကိုယုံကြည်မှုနဲ့ရောလက်တွေ့နဲ့ရောရှိနေလို့လွယ်လွယ်နဲ့လက်ခံလိုက်တာပေါ့အမရဲ့နိုင်ငံသားလူတွေပေါ့တခြားဘာသာဝင်တွေခရစ်ယာန်မွတ်စလင်ဟိန္ဒူတွေဆိုလို့ရှိရင်သွားပြီးပြပြနေမယ်ဆိုရင်သူတို့လက်ခံနိုင်မှာမဟုတ်ဘူးနော်တော်တော်ခဲမယ်လို့ထင်တယ်အမရဲ့ဟုတ်တယ်ဝါဒါကြောင့်လေဖုံဖုံကဒီနိုင်ငံရဲ့ချားတွေမှာဘာသာခွဲတွေကိုမကြခဏတရားတော်ပြနေရဲ့ဆရာတော်ဆိုတော့ဘလို့ရှင်းပြလို့ရှိရင်တို့နားလေလက်ခံနိုင်ရဲ့ဆိုတော့ကောင်းကောင်းသိပြီးတော့ပြောတတ်နေပြီလေဖုံဖုံကတကဘာလုံးဝလူတွေကိုနှလုံးသွင်းပြီးတော့သူ့အစ်စ်နဲ့သူကြည့်ပြီးတော့သင်ပေးရတာပေါ့နော်တို့နဲ့အဓိကဆိုင်ပြီးတော့ဒီလက်တွေ့ကြကြသိမြင်နိုင်တာကတော့ဒီဒါရ6ပါးနဲ့ဆိုင်တဲ့ဉာဏ်စိတ်ပေါ့နော်
ตู้เนี่ยที่วิญญาณเนี่ยปัตตะติยอผิดลาได้ดิมหากุตุเสกเดี๋ยวเราที่รอตรุฤบางว่าญีโลไม่อ่ะไม่อ่ะโหลลักษณะไหนไม่รู้ทีเนี่ยดิตรุก็ยงจีมุเนี่ยตั้วนี่ล่ะไม่เข้าไม่เข้าเป็นเนี่ยเล็กฤติเนี่ยตั้วนี่ล่ะโหลตั้วนี่ล่ะหมดโหลดิรูปาวัสระเสกโตอรูปาวัสระเสกโตลောกุตระกุตุไม่เสกโตตั้วเปลี่ยวนี่รู้สิเนี่ยน้าแหละลักษณะมันไม่เข้าทีเนาะเฮาได้มั้ย ဒါကြောင့်လေကျွန်တော်တို့ဥဒီယမီသားစုကဘုံဘုံနဲ့တွေ့ပြီးတော့ဗုဒ္ဓရဲ့နှုတ်တော်ကထွက်ကြလာတယ်ဒီပါဠိစကားတွေကိုမြန်မာလိုဘာသာပြန်ပြီးရှင်းရှင်းလင်းလင်းနားလည်အောင်သင်ပြပေးလို့သူများအဲ့ဘက်ပို့ပြီးတော့ဉာဏ်တွေကိုမြင်နေရမြင့်နေတာပေါ့အမှားရဲ့လက်တွေ့ပဲเนาะဘုဒ္ဓတတ္တဘုဒ္ဓဘုဒ္ဓသင်္ချာတတ်တော်ထင်ရှားရှိပြီးထိုင်ဟောပြောနေတယ်လို့ပဲခံစားရတယ်မြတ်ဗုဒ္ဓရ
ဟုတ်ကဲ့ပါဝါကြီးဒီအပ္ပမဒိနာတမဒိဌာဆိုစကားလေးကိုဗမာလို့ပြောလို့ရှိရင်တော့ကိုယ့်ရဲ့ခန္ဓာရဲ့ကိုယ့်ရဲ့ဉာဏ်ရဲ့တတိပဋ္ဌာန်ရဲ့ချက်ရမယ်လို့ပြောတာလေဝါကြီးကိုယ့်ရဲ့ဉာဏ်ဆိုတာဘာကိုပြောတာလဲမှာ ကိုယ့်ရဲ့ဉာဏ်ဆိုတာဒီပထမဉာဏ်စာမဟာကုသိုလ်စိတ်ဖြစ်တဲ့တောမနတတဟကတံညာနာတံမယုတ်တံအတင်္ခာရိကအေကံနဲ့ကုသိုလ်တွေလုတ်ခဲ့လို့ပရိတန်တွေနေတဲ့အခါမှာဒီမဟာဝိပ္ပစိတ်ရှိပါရဲ့ကထမရန်စာဝိပ္ပနဲ့ပရိတန်တွေနေတာပေါ့ဝါရဲ့ဒီတော့မွေးလာတဲ့အခါမှာဒီတိဟိဉာဏ်နဲ့မွေးလာတာပေါ့နော်အဲ့လိုမျိုးမွေးလာတဲ့အခါမှာပါလာတဲ့ဒီတိဟိဉာဏ်ကိုကိုယ့်ရဲ
ဟုတ်တယ်ဝါဒါရီကိုသတိပဋ္ဌာန်နဲ့ပေါင်းပြီးတော့လက်တွေ့ကြည့်ရမှာဘယ်လိုပြောရင်တော့ဒီဓဝရ၆ပါးမှာဖြစ်နေတာတွေအကုန်လုံးကိုသတိထားပြီးတော့ခန္ဓာဖွဲ့သတိပဋ္ဌာန်အခြေခံနဲ့ဝိပဿနာမေဃသစ္စာနဲ့ရှုလို့ဖြစ်ပျက်ပြီးဖြစ်ပျက်ကိုမြင်မဲ့သစ္စာ၄ပါးကိုကြည်ကြည်လင်လင်မြင်ပြီးဆိုလို့ရှိရင်ညာနာတံမြုပ်မဟာကုတ္တောဇောရိဖြစ်တာပေါ့ပါရဲ့ဒီမဟာကုတ္တ
and Tamana, Upanidi Abisi, Napisi Yolo, Kudu Gani, Yokudu, Tachi Dawai. Oh, Tajang, Unene, Dinem, Logan, Buddha, Tim Bigerari, did it such a leeching you. Buddha Yazi, Nediari, Tijaba Yadi, thought of a chip who needed a Tijara bought my. Tijara boy. I'm sure we did to do the Janino. Okay, Ching Nedi, Dari Mono, Dory, a Tyler presentation of Mare, Song Dalayano. Come on, yeah, the beer, the alcohol, you did, she pulled over. Yeah. เจ้ามาพะอาจารย์เซียนอย่างผมอยากทุบอยู่เปียวนะแกน้อเดียวน้อเดียวต้อมเจ้ามาพะอาจารย์เซียนอย่างผมอยากทุบอยู่เปียวนะแกน้อเดียวน้อเดียวต้อมเจ้ามาพะอาจารย์เซียนอย่างผมอยากทุบอยู่เปียวนะแกน้อเดียวน้อเดียวต้อมเจ้ามาพะอาจารย์เซียนอย่างผมอยากทุบอยู่เปียวนะแกน้อเดียวน้อเดียวต้อมเจ้ามาพะอาจารย์เซียนอย่างผมอยากทุบอยู่เปียวนะแกน้อเดียวน้อเดียวต้อมเจ้ามาพะอาจารย์เซียนอย่างผมอยากทุบอยู่เปียวนะแกน้อเดียวน้อเดียวต้อมเจ้ามาพะอาจ
Kubanetia Pacheo, Tamalechia Saya, Tano Brancetishingo, Lizan Namine, Sachau Sakamba, Liza Konamine, Kunasaganti, a Pine Pite, a Pine Gugu, Timbia Buzo, when you up here. Mai, did a bad day, Leven Tamalecha Maro, Burima, Burima, good the Latama, busy man, and good the land and the man, and so it. Kuduga, Kudugu, Jesu Pure, Ubani, the Apisio, Pine, Yao Dabino. Tea by ma, she got good the latama, sureniama, kudu say in a set of barrega, a rehata me kudu say jene, kudu say in a seba with yame. Being, can I, nyaye, the deep tie, cheyame, sure jaune. We better nanyas in sebarrega,
ตัวมาจากเต็มยาปีตัวละที่แกกูที่ดีมีมีเต็มอยู่อะไรมูลงวันตาเสียก้าวหน้าวาเรมาไหมเขาบาร์เรนมาลีเอริไปนี่เด็กอะมารูปโยมไปงะขนาดยังยังยังแต่ที่ประเทศยังใช้เสมาจะหัวโยมมาสุรอริจะหัวยมารียาเวสามีรสนิบีบ่าวเนาะโอเควันไหมกูขนาดยังยังยังแต่ที่ประเทศยังใช้เสียไม่สุรากะที่แกรอกูจะมีสภาพ ปรินิพพานมาสังเกตที่ขณะขณะไม่มาตัวเลยอัปมาดีนะตัมบาดีทะไม่มีเลยหมอปอมาสาตัวติดเดียเนี่ยพี่สงจาวาลูสุเรศการเนี่ยจุดว่าเป็นไม่มามาเรนมาลีเอ่ยปุตตะเยสการเรามาเบสยาโรเยยุสามามาปาวาวูกูบาดากุญญาเนี่ยเซลล์คอนฟิเดนซ์โซเรกูกูรันยงจีบีโรเซลล์เดเตอร์มินเนชันโซเรกูกูรันสมเจเจชาบีโร ลีลาตุยว่ามาพี่ป่าเรนยมารีเอ่ยเขาป่าเรนไม่ที่แท้มากูเนี่ยสุราผู้ประกาศมหาวิเวกสิเนี่ยปฏิเตนีนี่เกี่ยงเงี้ยงูพิโรลาบังไม่มวยรองอาปาลาเกี่ยงเนี่ยบ่เอ็งเนี่ยสุเอ็งเนี่ยมามหากุฎุสิชิป่าเรียกปัจจุบันนั้นจะที่เฮียงเนี่ยพี่เด็กตอนมันนั้นจะหากระดาษยานาตันไปยูดาอาติคาริกาเนี่ยงูสุลูราบังไม่เขาจะบอกยมารีเอ่ยมารูดีเอ่ย ปกติบ้านในที่ยากที่เห็นเนี่ยลากเจ้าราสุรกุศลอะไรที่อะไรกูตุ้มยาใจตัวมึงมาป่าเวเน่กูตัวเนี่ยกูน่าท้องเกจ้าจริงจังเกจ้าเรียมเอาละแต่แค่กูเวอาเดินคาริกาสิป่าเวเนาะกูยังบีรอกูขันอาสุรเจ้าวาลีอะไรสิบีรอกยมารีเบียวบีบ่าวเนาะขันอาสุรากาโร พ่อมวยที่อารมณ์รู้จะมารู้น่าจะหนีเลยใช่ไหมพ่อมวยแต่ไม่ใช่เด็กแต่ได้ยงเนี่ยจะมารู้เนี่ยน่าพี่เด็กโตได้ยังได้ปีโรจะให้สุดเลยโตได้วิญญาณบ่อนอะไรมาละไอ้ที่โตได้วิญญาณสุดเลยจะให้ลีบอร์ได้ใครขันดาวสุรุราบามาไหมเขาบอกวิญญาณมาลีเนี่ยสุรากะกูเย่ปฏิเตนีนี่รู้ว่าปาลาเร่มหากุฎุสิชิบาร์เรกะยานาตั้มยู รีบาอะไรรีบาเด็กอะมาปัจจุบันนั้นยังอุปยอระขณะสุรากะนั้นเนี่ยแต่เนี่ยได้รู้จะใช่ต่อตาวิญญาณปนิสเกปนิสเกอะใครขณะรู้ชิ้นชิ้นเล่นๆตีตัววิ่งอะไรก็ขณะเนี่ยยังอุตติปัฏฐานเนี่ยเช็คเส้นปนิอยู่เลยเส้นปีรอชิ้นแบบไปว่าอุปมาลีโอเคว่าไหม ก็มองเบี้ยวนี่เลยแต่เนี่ยจะมาเรียนนานนี่ได้ไรรู้ต่อตาวิญญาณสุรจะสิบปีเลยมั้งล่ะไอ้ต่อตาวิญญาณสิกลีกูขนาดเพื่อไรเด็กค่ะวิญญาณเนี่ยขนาดพี่ป่าเลยไหมน้ากูเนี่ยเนี่ยไอ้ที่ขนาดกูใช้เด็กขามาแต่ที่ปัจจุบันเนี่ยใช้เบี้ยมาวะไอ้เรากูเวทีอะไรล่ะเลยเดียดินอยู่เลยเดียอัดทุกเดือนลูกพ่อเราบ่พ่อป้าวิญญาณสิแต่ที่ปัจจุบันเนี่ยใช้ยามเองสุรกูน่าก็ ต่อได้วิญญาณสุราวิญญาณเนี่ยขนาดมโหฬารอดีวิญญาณเนี่ยขนาดกูบอกว่าพยายามติงเกเรนี่พี่เด็กสิ่งใดนุบัตนาตติปะเดชเชคันเนี่ยวิบัตนาแม้กระทั่งสานเนี่ยชัวมาบอกน้องมาเลยเดี๋ยวก่อนถ้าสุรุษีเส้นลาได้มโหฬารู้ตัวก็ที่สุรุกูก็ที่ลูกเดตัวก็นี่สุรุกูก็นี่ลูกเดสุรุษบ่รีไม่ใช่หรอกกูได้ กูเนี่ยเนี่ยไปไม่ในสมชาติตอนไหนมีบ่อนอนมาเลยเขาไปไม่ถ้าสุยดูไรน่าเล่นในตัวไปเลยพวกเราบาดาเวมหกเดชชาบาดาเวนุยบาดาเมรุยแต่งจะบาดาดีเลยแต่มาสุรากูน่าเล่นตัวเบาตัวจังมาตีชาบาเวครูสุยเนาะ I have the self confidence I have the self determination I can do by myself I don't need anyone to instruct me to force me to believe in it. I don't do any belief, but I try to understand the Dhamma lu pyo cha ma paw ma yi. Haw da paw nyi ma li yi, Dhamma so ra yong chi mu ne twa da ma hoh ku. Na le mu ne twa de so ra u lo. Po pi lo shin lin twa da paw. Da chaung mu lu ko ma pa la de nyan so de maha ku tu prathama ran sa nyan ye. Na ne atan ne tai pi lo phit paw la de cha sait to da win yin paw kai khana phit de วิญญาณเนี่ยขันนะวิปัตตนาชิวเมตุกะไอ้ปอไก่ขันนะกูไปชิวอ่ะมาเจเนี่ยขันนะกูชิวไปไม่ชิวปอไก่ขันนะเยญญะเยไอ้นี่นึกกูตติปัฏฐานเนี่ยไล่ไปแล้วฉิเสอ่ะมาบ่เนาะญาติมาเลย
ဟုတ်ပါတယ်မိုင်ဒီလိုမှမချိန်ရင်တရားရှုလို့ရဘူးလေချိန်မိမှလည်းတရားရှုလို့ရမှာဒါကြောင့်တရားရှုရဲဆိုတာခန္ဓာရဲ့ဉာဏ်ရဲ့တတိပဋ္ဌာန်ရဲ့ချိန်မိသွားပြီဆိုတဲ့သဘောဒီလိုချိန်မိပြီဆိုလို့ကတော့ဗုဒ္ဓရဲ့စကားအပမဒိနာတမာဒိထကိုလည်းလိုက်နာပြီးသားဖြစ်တယ်လို့ဆက်ကွန်ဖီဒန့်ဆက်ဒက်တာမင်းနေးရှင်းဖြစ်တဲ့ဥပါဒာယုံကြည်မှုအပြည့်နဲ့ဥပါဒာဆုံးဖြတ်နိုင်စွ
ดีเด็กข้าเขาเสียเลี้ยงกูรอแค่นั้นยันตัดที่ประเด็นเชื่อเสียข้ากูรายยงจีส่งพี่บ้าลูกเว่ไปเลยเจ้าเนาะยี่มาลีเขาเลยจำไม่จำมาลูกเสียรอพี่กูรอเลยเจ้าเสียรอพี่บีรอรีเดี๋ยวเราประเสริฐเชื่อกูโซโลบีว่าอยู่พี่เสียรอพี่แต่เสียจำมาเสียเช่นตาสว่างเนี่ยตาหน้าตาหน้าพี่ไหนมาสิพี่ ตาดูตาดูตาดูว่าพี่เจ้ามาพี่เนาะเดี๋ยวด้วยเมนเดี๋ยวด้วยมาเจ้าเนี่ยมาไข่หนูไปเดี๋ยวเสือบูโซบ้าเมพี่อ่ะยินดีมากมาเจ้าเสียงนี้พี่บีลาเสียงนี้มาเว้ผมโมเนโอเจมิดาซูเป็นยาอารมณ์มิงลาวาชิน คุณป้าแต่ยังอาลันนัทท่านเดเซลีบีบีทูเอ็นอุปนิเทศพิเศษอภัยเดเซอภัยเดเซอภัยเดเซวะอภัยเดเซลีเด็กคนนั้นมาตัวนี้คุณมางานเด็กมาเที่ยวที่ที่วิโรจน์ยิมานียากาเดลอปรันสันดิชินที่พี่มาเมียเชื่อว่าผมโมโหยุติวาชิโกกรวาเลยคุณป้าเลี้ยชาวไล่เลี้ยบีโอปัทยุชินเซกพิลาร์มาเมียเอ ปุริมาปุริมากุตลาเดมาพิสิมานาพิสิมานากุตลานันเดมานาอุปนิเทศพิเศษนาพิเศษอ๋อตาดูตาดูตาดูแม่งั้นยังว่าปัทนี่มาเรื่องรู้บ้างอ๋อปัทนี่อันนี้กินพิเศษลูกนั้นชุดดำมั้งลูกมีอยู่ผู้ส่งพิจารณาสูโอเดลีมามีอ่ะคุปัทนี่ชุดดำก็นั่งลงด้วยเรื่องมาอ่ะตัวอีตาเรื่องมาปัทนี่จะไปซีซีตัวปีโรยุนีรำมาเนาะยังชุดดำมารู้บ้างอู้เด็กเก่งก็ไล่ไล่เลย ยุ่งฉันลาลุเลยลาลุเลยใช่ไหมโอเคโอเคว่ามามีอะไรคุณจะไปเที่ยวเล่นเล็กใช่ไหมคุณตัวนี้คุณตัวเจ้าสุบูเรจังเต็นามาละไอ้ที่มาเหงื่อเรียพมุขขณะขณะเต็นนี่ละพมุขพี่มีใจเลยพี่นี่ตัวพี่ใจเลยพี่มีนี่เลยขณะเย็นเย็นตรีปัญญ์เชื่อใจไม่รู้ปาร์เลยที่ถูกปะไอ้ที่ยังสุราโกมีร้องอ่ะปีตันนี่เนี่ยร้องอ่ะปาร์เลย มาหาผู้ตัวเสียบ้างยานาตันเบียวลีบาร์เรียพระมารดาญาโมเบียร์นะเขาเดินมาไหมโอ้ดาวาดาวินพี่บีเดี๋ยวผมมาไล่สาบุเรดูพี่บีมาดาจ้าเวพี่บีลูไรมายานาปาลาเรดูจีเวทำไมไม่รู้ยานาตันเบียวยานเชนตาดานเนยานาเวเบียวยานเชนตาดารอเดี๋ยวในเดียวมาดูบ่ยานาตันเบียวละยานาตันเบียวละยานาเวเบียวละสุราเลเสียวมุดีบีก็ได้ คุณอาม้าไม่เปลี่ยวเลยยานาตันเบียวเทียปรมาณนั้นยังชีเตตุจารอเทียตะขานาไลตานเนี่ยตบหัวเรียบเอาไปเทียเทียเทียเนี่ยกูสิเนี่ยกูเท้าเสาไลตัวเราโอ้ที่น้องอันยามาสอยกันเลยเทียนาใครน่ะไอ้ที่เรามาใส่กูมือซาบุ้งอ่ะพ่อพ่อยังเทียเรียวนาไลตัวมายานาตันเบียวก็พอละนะน้องยังอะไรเขาไปวิขณะจารอยอ่ะใช่ไหมอ๋อขณะสุรา ปอกไก่ขนาดสูรุระคุณพ่อมองเบียวเลยแต่เนี่ยน้าเนี่ยจ้าเนี่ยไอ้ที่น้าเนี่ยแต่ใจมีเลยค่ะจ้าสิตัวดาวเวียนปอลาเลยไอ้ที่ตัวดาวเวียนอ่ะปากขนาดเลยสูรุเวียนเนี่ยขนาดพี่เด้ไอ้ที่ปอกไก่ขนาดสูรุเลยวิปัสสนาชื่อเมื่อตัวปอกไก่ขนาดสูรุมาเอ็งรู้สูรุสิมีไงจ้าไงนั่งไงซาไงด้วยที่ไงด้วยไรสูรุปอกไก่ขนาดเลยสูรุมาลูกไม่ยังยาระบ่เนาะ เอาเดี๋ยวมาเมียเอ้ยเออคุณน้าเบียวเลยขนาดยังยังเอ้ยตรีปัญญาเชี่ยเมสุระขนาดเลดีวิยันเลดีวิเบตรีปัญญาเชี่ยเมสุระรอเบียวเบียเสียมลุโลอุทินเนาะเอาเดี๋ยวใครปัตรีปัญญาเชี่ยเมสุระชูนี้มามาสุโลบูราเบียเปรียนนี่ได้พี่พี่เสียเสียพี่เสียจีเนลูกพ่อมาขนาดพ่อใครน่ะเอ้ย
วิญญาณขันธ์นั้นสรุปสิทธานุปัตตนาตริปทานอาชีพขันธ์วิปัตตนาเมฆาทิสานเนี่ยชื่อว่าเมลีโอเดมามีอะคู่ชื่อเราทิสาภเวจีอย่างนี้แต่เมื่อเสียจะมาบาร์เนี่ยตั้งแต่ที่นายพิสุปารานะนักขันธ์นาบิดูกะตั้งแต่ที่นั้นเจ้าอาภิเปวะลินพิสุปารานักขันธ์ขันธ์อาวารุดีดูกะดูกะทิสาลุสุทารีเอริโรวิญญาณขันธ์นั้นเลยดีดูกะทิสาพิเตชุนีรากะเมฆาทิสา สิ่งที่นุบัตนาตุลิเบคันบอกเชื่อกันด้วยเมื่อกาติสาลุเชียงพิโยนี่อะไรถ้าเกิดว่าเมื่อกาติสานี่ชัวร์เอลูชัวร์เลยดอกวิญญาณสุริยโตกะติสาฮะชัดสุดจะตัวอะไรไม่ใช่หรอวะอะไรนิสัยจะตัวอะไรเว้ยถ้าสุยวิบัตนาใส่ตัววิโนอะไรเมื่อกาเดือดเลยดูกาติสาวเมื่อกาติสานี่ชัวร์ค่ะตมุริยาติสาเตปีตัววิเนจะเอาตมุริยาชัวร์ดอกจะเอาดูกาเลมลาโร นี่เราได้สาไซบีไอเราได้สาลีวาไซบีบ่ได้สาไซบีสูรได้สาลีวาเนี่ยลีออร์เนี่ยนู่นล้อมันยังเลยยาวตัววิลีไอที่ใช่มาจ้าวหน้าวันเนี่ยยาวเดียร์ยังพูดออกดูโอเจนุยาลิจินอะไรด้วยจังมุลุจินยังอาทอยเนี่ยยาเรียนยังพิลาวีดาวพิวซินีโวเวลูเลยดีใช่มากูก็ยงจิมุซับกุมเฮจันส์ กูว่ากูส่งเพื่อนในส่วนเซฟที่จะไม่ได้เสียชีวิตตัววิให้เราพิจารณาได้ไหมตุ้นที่สโลงาตัวเดียวไหมตุ้นที่สโลงาตัวเนี่ยเอาไหมสูบีมีอะไรตัวไรลงนี่เนาะไอ้ที่นู่นล้อมันยังอ่ะไม่ใช่เราแบบเจ้าตัวไหนเนี่ยมามาเมียงอ่ะหรอไม่ใช่มาอู้กูพาตากูยงจิมูอพี่เว้ยถ้าส่วนเนาะมามาเมียงจะมีเรื่องมีเรื่องไปไม่ไหนไหนเปียวเปียเต็มเปียไหนมีปอมันเลยคุกเข่ากันเลยเปียดูคิดกับพิจารณาเส้นนี้เนี่ยมันดูร้อน ตัวอินเตอร์เนชั่นแนลสกูลนี่จ้าล่ะสุรอพ่ออาณาลูกพี่รองดาอินเตอร์เนชั่นแนลสกูลนี่จ้าล่ะสุรอพ่ออาณาลูกพี่รองดาอินเตอร์เนชั่นแนลสกูลนี่จ้าล่ะสุรอพ่ออาณาลูกพี่รองดาอินเตอร์เนชั่นแนลสกูลนี่จ้าล่ะสุรอพ่ออาณาลูกพี่รองดาอินเตอร์เนชั่นแนลสกูลนี่จ้าล่ะสุรอพ่ออาณาลูกพี่รองดาอินเตอร์เนชั่นแนลสกูลนี่จ้าล่ะสุรอพ่ออาณาลูกพี่รองดาอินเตอร์เนชั่นแนลสกูลนี่จ้าล่ะสุรอพ่ออาณาลูกพี่รองดาอินเต
mi mi le. Eh, maha kudo se ko khana ye nyan ye tati patan ye chei bi chu lai da jaw tissa le ba ko alyo dai myin ne alu lo ma nyan ko sa re mho bae let twe ko yauk twa bi tia re ko daw chao sin za ni do kudo se twe yi phit ni ni da ko pisi manna kudala nan damalan lo naw ka kudo ko a chu pyu de lo pyo chin da ma la hote okay, le da jaw khu patan yut da ga an ne kin be shin aw let la ba to ba ko yut da ma ho bu Neban Yopo, Uni, Neban Trapo, Uni, Yuta, Tabi, Mamma, eh? To get over Tandiao, Dino by my nine nale, Dora, poor Titan like that, Kai. Homo, Jesu, to me, Tishiba, Pia. Gay, do it. Dial up presentation, eh? Jesus, Dabi, Sura, counting listens, I be like Kai. You listen that, eh, Mamma, eh? Neban, Giwe, Patanio, me, Kanaye, Nyaye, Tripatanye, Chiselo, where? ကလူတော်ရလဲမမြန်ကြီးကောင်းတယ်လေကောင်းလိုက်တာမိုက်တလာမပြောနဲ့တပည့်တော်တွေရဲ့တရားတော်ပရဇန်တေးရှင်းပြပါပြီခင်ဗျာဘုံဘုံဘုံတက်ရှင်ကျမ်းမာစိတ်ချမ်းသာပါခြင်းခင်ဗျာဒါဒုတာဒုတာဒုဒါမိပါလေဦးကြီးဦးလေးအန်ဒီအတော်အလားအဖွားလေးတင်းသား ไอ้เกลีเนี่ยตรุ23ลောက်ย่าเหรอพ่อเปียวเปียวอ๋อลาเลยไปไอ้เจนตรุอ่ะเย็นเจ็ดล่ะน่ะล่ะเต็มมาพะยะเกนอตรุเต็มมาพะยะทีนี้นอกซုံးด้วยก็สุเนษาเลยบาพะยะน่ะอเลลောက်เนี่ยหมัดแล้วกูมาเป้กูมาเป้นอกซုံးเป้นอกซုံးเป้นไอ้เนี่ยเลยมาดิเออพี่ซ่าแม้เต็มมาพะม่องพะยะ สร้างไล่ไปมั้ยพะม่องพะยะพะม่องนี่ตะกว่าโอเจียนมีตาสุเมียอาลองมิงลาบาရှင်ดีดีเลเวลอุปนิเตยปิสยอติงแกนซาด้วยป้ายกาโกตะเป้รอมัคคินสุรีเนี่ยมะสาลีรู้มาวินยอกซวยนี่ติญญาจาบามีพะยะมะเยสร้างไล่ไปมั้ยเนาะโอเคบ่าเข้ามาเยอะกูดีอะเป้ดาลอพรีเซนเทชั่นอะแห่ยောက်ลาเปียนมีเนาะดีเป้เยดีเลเวลมาတော့อุปนิเตยปิสยอเยกุโตกานี่ Kudo go, Aji do, Tao Ban Pi, Jesu Pugongo, Santin, Puchani, be my.
ก็สุยอภิญญากระดาษกูเจสุบิบอจาวดีเดมามารุเซนัยจานาเกจาเรโนปุรุเซนวยานิริยานุกุบงูติดิจจาเลนัยเกจาเรโนเดบะบีเดบะบุโมเตมีดาริยาดูริไลปะนายูบิโอแค่นานเชิงเซลีลาเกจาเรเนียนิเลปุเกจาเรดีเลเวมารุกุดูริจาวูเชมปิอาทาเรโนก็สุยไลฟ์เลจามาปูชาเกนชีเอเทมาริยาดีไซต์อิต ใส่เจนชิสกูบาพอพิจารณาเช็คกูจีดาลูพมงาพมเนตกว่าเจมบีโรตรีพิจารณ์เนาะมาจ๊อฮัลโหลมาเอ๋เอ็มมาดีใส่เจนชิสกูบาเย่เช็คกูจีรอมาเว่ดีใส่เดียมิวซาริโอซูซิมีบีโรเชื่อเชื่อเล่นเล่นยินรู้ยากมาบ้านเลยดีเล่นมาเลยช้ากูดูใส่จางกูเชื่อเนียลีมาพมงาเตติชาชากู ตลอดกูดูสิหน้าสัตว์ป่าหน้าเสือกูไปอยู่อะไรเอร์ฮัตตามาเสือกูไม่อยู่กูรู้เช่นจะทำอะไรกูนายอยู่เนี่ยพ่อแม่สีน้ำยี่ตาลีกูตายนะแค่สามีอะไรมาอีทารินเบก้ามันเลี้ยงสุนีดีเล่ดีเดบันเลี้ยงมาถ้ากัดถ้าเปียดตัวร้ารอแค่นายเนี่ยเย่ดีดีเป็นไงเช็คเสบุกูไปอาคาคาดีดีเปียดตัวร้ารอเนาะ บูดามาเปียโฮจากเร่เอ๊ะประมาณดีนะแต่มาดีท่าสุเร่ไม่มีมาเลยแต่ดีเนี่ยนิจ้าบาสุราอุลเลตุยมาบลูเนียมเลสุราเนี่ยนี่เนี่ยเปียทาราเป็นเชื่อสุยต้องบอกเลยมาอีดีเลยว่ามาตาไลน์นาจาริยาพี่บ้าเบ้กูตัวการเนี่ยกูตัวกูเจสุจูบงเชลโลแต่ไม่รู้เนี่ยนิสับบีโร่ไลน์นายาเมน่าเลยทายาเมยารีโลเมียมีบาร์เอ๊ะกูพี่เมย์ไปงามมาเลยกูตัวเซนนิสับจะบ้าชีเร่เทก้า ดูเรนนี่สับปิงแล้วดูมาเลยดูเรียสิเทมาพี่นี่เลยมาหาคุดูสิชิบะจังโง่เลยเบบีโร่กูชาทาวาเรมาอีไลน์จ้าล่ะตาลีจิไลน์จ้าล่ะอ๋อพ่อหมอพี่อาบุพี่เอาตัวลูกเอร่าเนี่ยมาเลยคุดูสิเนี่ยสับปะกูสิจิชิเซกูบานเนี่ยเทเทมาจิโย กูดูสิ่งนั้นสัตว์ป่ามาปาราอยู่เปลี่ยนไม่ชอบสุยแม่ลีบากูดูว่าลีบารูปาวสระอรูปาวสระกูดูลีบารูปาวสระกูดูงาบามหากูดูสิชิบาสิสุบาเนี่ยสัตว์ป่าปนอชอบสุยเอาเดี๋ยวมาอะไรอ่ะปุริมาปุริมากูตลาดมาอย่าป่าวยามแม่กูดูสิจีโนอะกูเต็นเต็นเนี่ยมาปูปูบีโรเชนลาดูเวมาอีสิชิสักกูบาชัดเนสุโร โอ้พี่เราเลยหัวแค่จะมีอะไรเสียงเจริญอะไรอาซาจาร์เราเสียงเดียวไม่อะไรย้อนนี่อ่ะอารมณ์เช่นเช่นเรื่องนี้อะไรเข้ามามองเยอะเลยเซลฟ์คอนฟิเดนซ์ยาอังลีลาบาเซลฟ์เดตเมนเนชั่นลดได้อังอาศัยทบบาสุราโอ้พี่เราเลือกที่แค่จะลายบาร์เรมาอีถ้าพูดชั่วสุดยี่ผมมองยังเลยชาริเรมานาเรข้ามาเลยฟุกัสกับบุมิลาเรอะเทนชั่นนิวดีเนลเลนาร์ ปีเลออนทาร์เรนามาแค่นั้นเลยจีไลเนี่ยเนี่ยใส่เท่าไรเด็กขาดรีบแทนเลยปาบีตัวพี่ตัวจาราบอโนเอลูกแค่นั้นเองเนี่ยเดี๋ยวดีไปแทนเนี่ยเช็คเสร็จทำมาหัวยโนแต่ยาดานาราบานามันเอาที่ไรมาหัวบุเอราสุยสอรี่กันเลยบัตรแต่โนเวเนกัตกัตตาดักแกเมพี่ตัวมาบอโน โอเคมาอีเอ็มมาพ่อแม่พี่เราดังดีแต่ต้องเจออยู่กันยี่จีตรงอยู่บ้านเลยยี่จีเลยเลยที่เราที่อาดีกันเซลฟ์คอนฟิเดนซ์เอ้ยเชิงมาเอ้ยอยู่กันเลยอันนี้พี่เราที่อาดีอยู่ลีลาไรซาทามาเซลฟ์คอนฟิเดนซ์ยาเอาเซลฟ์เดตเมนเนชั่นพี่นี่เอาแค่นายเนี่ยเนี่ยเนี่ยแต่ที่ประเทศเช็คเสร็จปีนายอยู่อาทุกทามาพี่ป่าเลยเอลูนายอยู่อาทุกทามาด่าแต่เชื่อใจเนี่ยเลยค่ะมาคุณชาวเราไม่แรงกูวิววาวาไม่พี่นี่เราอู self-determination อพยพเนี่ยมันนี่สโลว์บีร์ชาวนั้นทางมาสุราแม่ไม่มาอีอะคุณตามีรู้ดีโอจีเอ็มมีตาสุรีเว้ยจีเรียกข้ามาโอจีเอ็มมีตาสุเวนิฮาพ่อแม่อัพเกรดโลว์บีทาร์เลยเซลฟ์คอนฟิเดนซ์อพยพเซลฟ์เดตเมนเนชั่นวิชีเดย์ยงนั้นขนาดนี้พี่นี่จะมาไม่มาอีกูชาวยามเมลันกูดีใจด้วยใครมาเนี่ยจะไปเลยการมาการที่มีเมียดีที่มีเช่นนี้จริงจ้า ทวีดามกาตาดมีเมียมีดีที่มีเช่นนี้จริงจ้าพวกเราดมารีโออาทุนในมือยืดทาราเลตุยาร์เรดมารีเนนิทายเดซิบุเซดานิดาริจิมาไลดาชอสุยอมารุเรื่องเช่นเล่นที่ทามาแต่ดานุกุติเตชะซาเป็นไปในนายเบียดโยนในมาลีดามาอุนีดีดีมหัวดูดีตัดที่ประเทศฮาปวานินีสปาสุราเป็นไปในนายเบียมีโอเชียบีโอแลมเบียบีในนาโปโน
ไอ้แบบนี้จะเรียนเลยนั่งเรียนบีโร่เกี่ยวกับตัวเรื่องมาเลยเรียนเรื่องมีลักษณะไหนนะบ่และด้วยเรียนยังไงเนี่ยเลยตัวมาคอนฟิวส์ไม่เพียงนี้หรอกแต่มาเลยพูดได้แต่มาเรียนอะไรไม่เนี่ยว่าลาบาลาสูบีโร่ตัวลักษณะจะต้องไหนมาไว้ชั่วสุดยิ่งเอาไม่เอ็ดอะไรกันขณะเนี่ยเนี่ยตัวที่เป็นเนี่ยใช้เสด็จด้วย ก็ตัวเสกนี่สัตว์ตัวอะไรกันมาแต่ไม่รู้เนี่ยมันนี่สัตว์เด็กมันตั้งสายดีเลยมันรีบ้าอารูบ้าวัสระรีบ้ายูรูบ้าวัสระงาบารูขนาดทาบีรอกูเนี่ยนี่สัตว์เด็กมหากุตัวเสกชิบากุดาที่กาทาบีรอกพิอทาบาร์เลยพาลุเลสุรอดีมหากุตัวเสกชิบากาดูไรมาพิเนียร์พิไนนามลูบ้าอะคูเดียนานี่เนี่ยใช่มาเป็นตัวดาวเวนยันรีมาเดียรีนาจาตียาเนี่ยจวนลูบ้าตัวดาวมหารี กินเสียนี่เลยไอ้ใช่มากูตัวเสกเดียบเช่นนี้เลยอากูตัวเสกสนับปากกันกินเนื้อบีรอดิเซคลีฮะกูตลาดน้าวิซาตุข้าวิบากาลักษณะเนี่ยพี่สาวนี่แม่ไม่ไอ้โลเซมิโอพี่พูดด้วยเลยแต่ดิเมียนทายาเมย์แต่ดิชิอาบะแม่ไม่เอาเดี๋ยวน้ออาซาโรดิมหากูตัวเสกเดียบพี่พูดอ่ะกูตกลงว่าไม่รู้เช่นนี้อ่ะจู่ๆจะเจออีกแล้วว่าไม่รู้เลยเช่นไงอ่ะ แม่น้อเชยนายมาแค่นายเนี่ยเดี๋ยวดีไปแทนเชยเสียทำไหมเชยเสียทำนายแม่สุยอามารุยเสียดีอ่ะอากูตัวเสกสนับปานิเกลุนิแม่สุราอุปแม่เนี่ยนายกูตีลาบีเนาะ self confidence อิชิลาเรติเนี่ยนี่พูนลาเรชั่วสุยโอ้ป่าเรื่องไม่มาแต่ไม่รู้ยังไปงาอากูที่มาส่วนนี้พี่สาวนี่พี่ชายเนี่ยน้องไปหนุ่ยอะไรปูพี่เซงเวนซาสยาเก่าเงี้ยตีลามากูตัวเสกนั่นแสดงว่ามาป้าเนี่ยเสกูไปอยู่ว่าแม่ เฮ้ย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 เ
self-confidence, ne self-determination, ne shi la ra go let we can zala ya lo di a pine liu yu ra ma la cho su. De ma yi di cha ve, ma lung le su ro a ra ga let we can zan ni ya ra li, let we jane a pine liu chi bi ro, u ne le ni sa de, ma ha ku to se shi pa go le let we ting nine li, ke ho pa vi ma yi ku presentation li song ta lai do me no. Kaunsin li wo, ခန္ဓာညံတတိပဋ္ဌာန်ချိတ်ဆက်ပါမှာလူဖြစ်ရကြအမှန်လို့ပြလိုက်မယ်တော့အမကြီးပေါ့မှာမချောကြီးခမောင်းဆရာကိုကရောလိုက်ရအောင်ခမောင်းဆရာကိုကရောလိုက်ကြရအောင်ပါမောင်းဆရာတော့အာယူသေးစွာရှိခိုးကရောမာတိဖျားခမောင်းစံမာချမ်းသာပြီတပါအနှံ့တာသနာပြုနိုင်ပါစေဖျား ပါဇောကျန်းစီစဉ်ရှင်းဆက်မယ်အမဖုံဖုံပြခန္ဓာစီစဉ်တစေရဆရာတော်ဖျားဤဓမ္မလက္ခဏာဆုံးတွင်ပို့တာနေကြသောမေတ္တာပို့ဆူတောင်းဖြင့်စီစဉ်ရုပ်သိမ်ခြင်းဖြစ်ပါတယ်ဖျား May this meditation lead us to peace and happiness. ပါတရားပြည်သားများခန္ဓာကိုယ်လေးတို့စီးဆင်းလဲပါစေသောကြောင့်ဓမ္မဝိရဂတိဓမ္မစာရိပုတ္တရာတို့ဤဆောင်ရှောက်မှုကံရရှိနိုင်ကြပြီလည်းနေတဲ့အတွင်းမှာတွေ့ကြုံလာမဲ့ခက်ခဲကြတဲ့မှာများကိုလည်းကိုယ်တသက်သာစွာကြော်လွှမ်းနိုင်ပါစေ။တိမ့်တည်ခြင်းပေါ့သလိုရွှေရွှေကြီးများကောင်းရလူစိတ်ချမ်းသာခြင်းကိုယ်ကြီးချမ်းနိုင်ပြည့်စုံကြပြီလည်းလူဝင်စနမ်းမှာများအားလုံးပြည့်စုံကြပါစေ။ ကျမ်းမာစီပြန်ကျမ်းမာစီပြန်ခန္ဓာစီစဉ်၁၁ရာဗုဒ္ဓသာသနာစီတံတိတုသုံးချိန်ရုပ်စုကခန္ဓာပြီးဆုံးကြောင်းကြီးညာခြင်းတို့ဖြစ်ပါတယ်ဗျာ
Yeah, never.